Tanah poni nama ya, badanah tu mana lingkara paling parugura, kauira wudanika mahapandida the. Alo, pura pada puai kupuai yasikeba. Serangku, kundu lima dana angker. Ni malih ale, kundu ngapa dana angker cah. Ero mana mana ya, dilo kundu dia buat dua-dua jitange ale. Amiaji, pelasui kau tu nyari ni sesian amiaji kange bah. Tuh dolar di sini mah payah mati melu, kurawa cina uti ke. Bulan jauh ni tuan di cari di. Juri nak kata yari, baca mati dah. Terus ya sistem itu baru bisa ni dah. Dasu ini terus berduga tensi mau ni ni dah. Dasu ini terus tensi mau ni ni dah. Siapa mau cuma biar lagi supaya lah. Kalau ini yang lain lembu pun eh, aje mau boleh lembu ni, cuma tuhan ni dah balai balai supaya mama tapai. เส้นทางนี่แหละเชียงรายอ๋องามันเนี่ยเขียนโซยจิชูเซนคอร์ชะแต่ส่วนจิชูพยาไอ้มาลูลูนี่เราไม่ดูเนี่ยบุคคลเราเล่นเด็กจิชูพยาวิโดยมีไอ้เชียงรายจังหวัดก็ได้เอาดูท่าวิ่งแบบเช่นฮะอุดมมาบุรีตรงนาดีเจ้าจ่าเรกาดูเด็กยิ่งจะต้องดูตาแบบเช่นเอกบุตรอธิติตสุริโตพยากาศิ สีน้ำเงินน่ะปวยตัดดีพยายามสิพยายามหาตีจิมชิบทีนี้นักบัตรตัวบุญยันด้วยฉันเอาเสียนักบัตรมวยเงาสุดเลยจังจุดที่มีรูปเบียร์สิทีนี้เสียนี่กินดูกะที่มาลาเลเซียคัดเอา S คัดเอา เสียโคดอ่างพี่เด้เอสโคอ่างเอสเนาะเสียเอสโคดอ่างลึกซึมคนอ่างนั่นหมายความว่ามาเลยช่วงเสียก็นักโกงอ่ะเนซามันนี่เลยเนซามุกเนาะเนมันนี่เลยพี่เด็กเข้ามามีบ้านเมื่อเช้าเลยกบว่ากูลันเจ้าเนี่ยปีนี้สูงน้อยเข้ามาพงจีวดเด ปีเดียกมาอินเดียมาปีนี้ติงกุญยาเลยดาวดาวเวียเลยพีเอชดีเอาเนี่ยพงจีปนอ่ะพีเอชดีเอาปีเรามาเมียมาปีเปลี่ยนลาปีเราในลงทามาหาเรื่องเจ้าพยายามกูชาร์เรื่องมาเสียอุตมาทวยเดียหัวใจกูจ้าปีเราพยายามกูเซ็งคอเรื่องเสียดบ้าปีเลยปีเดียกจะเรามาเซ็งคอปีเรามาลูบเล่ปีเราลูบเปลี่ยนลูบเด พยาชิงกับจีมาสับพยาชิงต้องพิจารณาเสียดบ้าพี่เลยมีอำนาจว่าตัวอัตรีจงนิสิเดแต่ทั้งหมดที่นี่จงรู้พยาชิงบาลุนี่ตัวเลยสุดเลยอ้างโอเสียเก่าเนี่ยอยากกูเส้นสาวพี่เดยามาเดียวสิเดชิสเสชนับไปมายามาลีกาปีปัจจุบันเลยพยากรมติดดีเรกาลาพี่เดตัวตัว ที่เสียเลยพยายามกุฏิตัวเลยกาลาตัวละก้าวยามังเอลีกาเลยเมียยีเนี่ยพยายามกุฏิบีเมียยีเนี่ยดูท่าไปแล้วเต้นอันนี้สุดท้ายเนี่ยเป็นยังไงสิทธิ์นี้อันนี้เป็นสุดท้ายเนี่ยข้ามาเปลี่ยนตัดทิ้งจารอดเนี่ยสโลว์ยูจีตุพินีวีเลยฮาเลลูยาเสียกับบ้าเสียตัวจงนี้มีอำนาจสิเลยไอ้เจ้ามันนกบัตรเลยเอาเมียจีนี่ก็จะดูมาพี่เดนกบัตรวิ่งเอาบุปผาไปเมลเลยเสียกับเต็ดที่ขันจีกุมีอำนาจดูตัวเมย์ไปแล้วนกบัตรเลยเนเน่เนี่ยตุไป
ောက်ကြနားထောင်ရအောင်ဟာလေလုယာအာမင်အမြင့်ဆုံးသောဘုရားသခင်ရဲ့ဂုဏ်ကျေးဇူးတော်ရှိမှာပါတယ်ဘုရားသခင်ရဲ့ကျေးဇူးတော်အဖြစ်ကျွန်တော်မနေ့ကပဲဒီအသင်းတော်ကိုရောက်ရှိလာပါတယ်လာတဲ့ရွေးချက်ကတော့ကျွန်တော်တို့ဒီနေဆက်ဒေတာအသင်းတော်အတွက်ဆရာကြီးနဲ့လာပြီးမိတ္တရဖွဲ့ဆွေးနွေးခြင်းလည်းဖြစ်ပါတယ်။ရောက်ရှိရင်နဲ့ဒီအသင်းတော်ကန္တကျွန်တော်ပြောခွင့်လည်းရရှိခဲ့ပါတယ်။ဒါလည်းဘုရားသခင်ရဲ့ကျေးဇူးတော်ဖြစ်ပါတယ်။ကျွန်တော်နာမည်
ဆရာ S ကွန်အောင်ဖြစ်ပါတယ်အဲကျွန်တော်မွေးစားဖေကစိုက်ဝါအမေကလောဖြစ်ပါတယ်ကျွန်တော်ရဲ့အဖေရင်းအမေရင်းကတော့ကျွန်တော်ခုနှစ်နှစ်သားပဲကတည်သွားပါပြီခုနှစ်နှစ်သားလွန်ခဲ့တဲ့1969ခုနှစ်လောက်ပဲကအဖေရောအမေရောသူများတက်လို့တည်သွားပြီတည်ပြီးတဲ့နောက်ကျွန်တော်တို့မောင်နှမနှစ်ယောက်ဒါလမ်းဘေးမှာပလတ်စတစ်ကောက်တဲ့ရေထန်းရောက်ရင်းနဲ့ပဲကျွန်တော်ကြောင်တက်လာခဲ့ပါတယ်ကျွန်တော်တို့မိဘတွေတည်ကြတော့မော်လမြိုင်မွန်ပြည်နယ်ကြိုင်မရောနားလေးမှာဖြစ်တယ်ဒါကြောင့်ကျွန်တော်တနင်္သာရီတိုင်းရဲ့မွန်ပြည်နယ်ရဲ့ကရင်ပြည်နယ်ကယားပြည်နယ်တွေကိုအရန်စိတ်ဝင်စားတယ်ဖျားသခင်စီမှာအကြီးအကျယ်ဆူတောင်းခဲ့ဘူးတယ်ဆူတောင်းခဲ့တဲ့အခါဖျားသခင်ကျွန်တော်မြန်မာနိုင်ငံမြေပုံထဲမှာအဝါရောင်ကြီးချဲထားတဲ့အရာဒီနေရာတွေမင်းသာသနာလုပ်ရမယ်ဆိုပြီးကျွန်တော်ကိုဝေချင်းပေးခဲ့တဲ့အခါမှာကျွန်တော်ပကညာဥဒေတာဆပြီးတော့မြန်မာနိုင်ငံအနှံ့သာသနာဝင်ခဲ့ပူပါတယ်။အဲတော့ကျွန်တော်1969ခုနှစ်ပြည်ကမိဘမရှိခဲ့ဘူးမရှိခဲ့ပဲနဲ့ဒါဖျားသခင်ရဲ့ကျေးဇူးတော်ကိုအဲ့ဒီအချိန်နားမလည်ခဲ့မယ်လို့ကျွန်တော်ဖျားသခင်ကကျွန်တော်ကိုလမ်းပြပို့ဆောင်ခဲ့ပါတယ်။ရှေးဦးစွာနှုတ်ကပတ်တော်တမန်ကျမ်းစာတော်မြတ်ကိုဖတ်ပြစေ။ဓမ္မရာဇဝင်ပထမဆုံးအခန်းကြီး1အပိုင်ငယ်6ကနေပြီးတော့အောက်ကိုအနည်းငယ်ဖတ်ပါမယ်ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး2အပိုင်ငယ်6ကနေအောက်ကိုအနည်းငယ်ဖတ်ပါမယ်ထာဝရဘုရားသည်တည်စီသောအခွင့်အသက်ရှင်စီသောအခွင့်မရဏနိုင်ငံသို့နှိမ့်ချသောအခွင့်ထားမြောက်စီသောအခွင့်ရှိတော်မူ၏ဆင်းရဲစီခြင်းက၎င်းရတတ်စီခြင်းက၎င်းထာဝရဘုရားပြု၍နှိမ့်ချသောအခွင့်ရှိမြောက်သောအခွင့်ရှိတော်မူ၏ဆင်းရဲသောသူကိုမြေမုန်တဲက၎င်းနမတော်သူကိုနောက်ရှိပုံတဲ့ကလကောင်ရှိမြောက်၍မင်းသားတို့နှင့်ထိုင်ရသောအခွင့်ဘုံကြီးသောပလင်ကိုအမွေခံရသောအခွင့်ကိုပေးတော်မူ၏အကြောင်းမူကားမြည်ကြီးတိုင်တို့ကိုထာဝရဖျားပိုက်၍ထိုတိုင်တို့အပေါ်မှာလောကရကိုတည်တော်မူပြီဖတ်သွားတဲ့အသက်ရှင်တော်မူသောနှုတ်ကပတ်တော်ပေါ်မှာတလကောင်ကြားနာခြင်းပေါ်မှာတလကောင်တယောက်စီတိုင်ဖျားခင်တစ်တပန်သာ၍ကောင်းချီးပေးပါစေအာမင်အဲတော့ကျွန်တော်အသက်တာမှာဒီနှုတ်ကပတ်တော်ကကျွန်တော်ကိုအကျဉ်းချင်းစကားပြောပါတယ်။ဘာလို့လဲဆိုတော့ကျွန်တော်ခရစ်တော်ကိုယားလာပြီးတဲ့အချိန်မှာကျွန်တော်လုံးဝမမျော်မှန်းတဲ့ဘဝအတ္တဓာတ်တွေကိုကျွန်တော်ယားရလာခဲ့တယ်။ယားတဲ့အချိန်တိုင်းကျွန်တော်မျက်ရည်ကျတယ်။ဘာလို့လဲဆိုတော့ကျွန်တော်ကိုတော့ဘာလို့ကျွန်တော်ကိုဒီလောက်ကောင်းချီးပေးတယ်လဲ။ကျွန်တော်မထိုက်တန်ပါဘူးလို့။ဘာလို့လဲဆိုတော့ကျွန်တော်ငငယ်တုန်းကဟိုပြား90တုံးဖို့တောင်မှကျွန်တော်ခုနှစ်ရက်စဉ်းစားဘူးတဲ့။အဲ့ဒီလိုခုနှစ်ရက်စဉ်းစားပြီးနေခဲ့တဲ့ကျွန်တော်မှဒီနေ့ဆိုရင်ဘုရားသခင်ရဲ့ကြီးစုတော်ကြောင့်ဥယျာဉ်တွေလည်းအများကြီးပိုင်တယ်ကျွန်တော်မလို့ချင်းလည်းဘုရားရှင်ပေးတယ်။နောက်ကျွန်တော်ခရစ်တော်ကိုစရတဲ့အချိန်မှာပတ်စံတပြားမှမယူဘဲနဲ့ခရစ်တော်နောက်လိုက်ခဲ့တယ်ကြောက်တူးရဲနဲ့အင်္ဂလီလုတ်တယ်။အင်္ဂလီလုတ်ရင်ကြောက်တူးတယ်ဒါလို့နဲ့ဘုရားသခင်ကကျွန်တော်ကိုကောင်းချီးပေးတယ်ကိုယ်ပိုင်ကားတစ်စင်းရရှိခဲ့တယ်အမှုတော်ဆောင်တယ်ဒီလိုနဲ့ကျန်းစာကြောင်းတက်တဲ့အမှုတော်ဆောင်ပါတယ်ဒီနေ့အထိကျွန်တော်အစေခံတက်တက်ပဲအမှုတော်ဆောင်တယ်လုံးဝလာစားမစားဘူးဒါဆိုပါစားလဲဖခင်အမြဲတမ်းကြွေးတယ်ပူရှမ်းနေကျွန်တော်ဘယ်နေရာပဲတွားတွားကျွန်တော်မျက်နှာမငယ်ဘူးဒါမှမဟုတ်ကျွန်တော်ပါလဲဆိုတော့မနေ့ကကျွန်တော်တို့အတူတူထွက်လာကြတဲ့ကျွန်တော်ညီကိုမောင်နှမတွေ၅ဦးလာခဲ့တယ်တယောက်ကအမေကခရိယံပဲဖြစ်နေတယ်သူ့အတွက်ရောက်တော့ကျွန်တော်နှမျောတယ်မကြွေးကျင်ဘူးအဲဒါမလို့အင်မတန်ဖရားကိုဆက်ကပ်နေတဲ့အစီခံတွေအတွက်ရောက်ရင်ကျွန်တော်ပါတယ်များအကုန်လုံးကျွန်တော်ပေးရတာကျွန်တော်မနှမျောဘူးဘာလို့လဲဆိုတော့ဖရားကကျွန်တော်ကိုပေးတာအမှုတော်အတွက်ပေးတယ်စေတန်အတွက်မပေးဘူးဟာလေလုယာအာမင်အဲ့တော့ဒီနေ့ကျွန်တော်ဘယ်နေရာမှလဲဘယ်လိုပဲပြောပြောဒီဖရားသခင်လမ်းပြတဲ့နေရာတိုင်းကိုကျွန်တော်သွားပါတယ်ကျွန်တော်ရဲ့ညီကိုမောင်နှမတွေအသိန်းတော်ကိုကျွန်တော်ပြောတဲ့စကားတစ်ခွန်းပဲရှိတယ်။အဲ့ဒါကဘာလဲဆိုတော့ဖျားသခင်မလွတ်လို့ရှိရင်ရှည်လန်းတလန်းလှမ်းလို့မရဘူး။ဖျားသခင်ပို့လို့ရှိရင်ဘလောက်ပဲပိတ်ထားတဲ့တကားတွေဖြစ်ဖြစ်ဖျားသခင်ရိုက်ရှိုးသွားတယ်။ဒါကြောင့်ဒီနေ့ကျွန်တော်အနည်းငယ်သက်သေခံပြရစေ။ကျွန်တော်ဆရာတော်ကိုလည်းကျွန်တော်ခွင့်တောင်းထားတယ်။ကျွန်တော်ဒေသနာဟောတာတဲ့သက်သေပဲခံပြရစေ။ဘာလို့လဲဆိုတော့ကျွန်တော်ခရစ်တော်နောက်လိုက်လာတာ18နှစ်အတွင်းထဲမှာပဲရှိပါသေးတယ်။ဒါမှမဟုတ်ခရစ်တော်နဲ့တကယ်တမ်းရှောက်လန်းလာတာက15နှစ်ကျော်
ဆောင်နှစ်အတွင်းထဲမှာပဲရှိပါသေးတယ်။ဒါကြောင့်ဒီလိုအတွင်းထဲမှာပဲဘုရားခင်ကျွန်တော်ကိုအများကြီးရှင်းပြခဲ့ပါတယ်။လွန်ခဲ့တဲ့1960နဲ့9ခုနှစ်မှာမိဘနှစ်ပါးလုံးအသက်ခံပြီးတဲ့နောက်မောင်နှမနှစ်ယောက်တည်းဘဝမှာဘုရားဆိုတာနားမလည်ခဲ့ဘူး။နေ့စဉ်စားနိုင်ဖို့အတွက်ပလတ်စတစ်ကောက်တဲ့ရေထမ်းရောင်းတယ်။အဲဒီဘဝနဲ့အသက်ရှင်လာတော့လူတွေရှေ့မှာအယံမျက်နှာငဲတယ်။အဖေရဲ့အမျိုးအနွယ်ဘာမှမသိဘူး။အမေရဲ့အမျိုးအနွယ်ဘာမှမသိဘူး။မိဘတွေနဲ့အတူခကြီးထွက်လာတဲ့လမ်းမှာလက်နက်ကန်အဖွဲတစ်ဖွဲ့ကအမေကိုမရင်းချင်သွားတယ်။အဖေကိုလည်းဗနဲ့နဲ့ထိုးတတ်သွားတယ်။မျက်စိအောင်မှာအမေနဲ့အဖေကနှစ်ယောက်လုံးအလောင်းကိုကားတက်စီဖောက်ပြီးကားဝမီးရှို့ပြီးထားပခဲ့တဲ့အခါလမ်းဘေးကရှုံပုတ်ထဲမှာမောင်နှမနှစ်ယောက်ပဲသွားမှမသိခဲ့ဘူး။ဒီလိုနဲ့ရန်တန်းပြီးတော့လမ်းလျှောက်လာတော့ကရင်တောင်သူတဲတဲရောက်ကရင်တောင်သူတဲတဲရောက်တော့ညီမလေးကိုတော့ကြောင်းထားပေးမယ်ကျွန်တော်တော့အလုပ်လုပ်ရမယ်ဆိုတော့ကျွန်တော်အရန်ဝမ်းနေတယ်ဘာလို့လဲဆိုတော့ကျွန်တော်စအရန်တက်ရှင်တယ်ပညာတတ်မှပဲကျွန်တော်ပြန်ပြီးတော့ဘဝကိုမမမမရက်တည်နိုင်လိမ့်မယ်ကျွန်တော်မောင်နှမနှစ်ယောက်အဲ့ဒီမှာ6ရက်လောက်ကန့်နေပြီးတော့ကြိုးစားပြီးလမ်းသွားကြတယ်မော်လမြိုင်ရောက်လာတဲ့အခါမော်လမြိုင်မှာကျွန်တော်တို့ခဏနေတယ်အဲ့ကကျွန်တော်တို့ဆရာကြီးကကျွန်တော်တို့ပညာသင်ပေးခဲ့တဲ့ဆရာကြီးကပြန်တွေ့တော့ကျွန်တော်ပဲခူးမျိုးပို့ပေးတယ်။ဒါနဲ့ပဲခူးမျိုးဆန်တော်ရင်လေးလမ်းမှာရှိတဲ့မိတ်ဆွေတူဦးရဲ့အိမ်အောက်မှာမောင်နှမနှစ်ယောက်ကတ်နေပြီးတော့ကျွန်တော်အထက်ခ6မှာကြောင်းတက်ခဲ့ကြတယ်။ပဲခူးအထက်ခ6ကနေကျွန်တော်ဆယ်တန်းကိုဂုံတူ4ပါးသာနဲ့အောင်ခဲ့တယ်။ညီမလေးကလည်းဂုံတူ9ပါးသာနဲ့အောင်ခဲ့ကြတယ်။အဲ့တော့မောင်နှမနှစ်ယောက်ဒီလိုဂုံတူတွေရဖို့အတွက်တော့ရေထမ်းခဲ့ရတယ်။အများကြီးပလတ်စတစ်ကသူများရဲ့နှိမ့်ဆက်ခြင်းတော့အများကြီးခံခဲ့ပါတယ်။သို့တော်လည်းအဲ့ဒီအချိန်မှာဖះမသိဘူးလို့ကိုတော်ကကျွန်တော်ကိုသိနေခဲ့။ဟာလေလုယာ။အာမင်။ဒါကြောင့်လည်းဆိုတော့နောက်ပိုင်းမှာကျွန်တော်ကိုတော်ရဲ့အကြောင်းကိုပို့ပြီးသိလာခဲ့တယ်။အဲ့တော့ကျွန်တော် 1980 နဲ့နှစ်ခုနှစ်မှာကျွန်တော်ရန်ကုန် RNT ကနေပြီးတော့ကျွန်တော်ကြောင်းပြီးပါတယ်။ညီမလေးကလည်းကျွန်တော်ပြီးပြီးတဲ့နောက်မှာဒီစေတက်သူကနေကြောင်းပြီးခဲ့ကြတယ်။အဲ့တော့ကျွန်တော်ကအစိုးရအလုပ်လုပ်မလားမိဘတွေကိုတတ်သွားတဲ့လူကိုလိုက်ရှာမလားလို့ကျွန်တော်အများကြီးတွေးတယ်။မောင်နှမနှစ်ယောက်လုံးငငယ်လေးပဲကအခက်ခဲဒုက္ခကြုံတွေ့တိုင်းမိဘတတ်တဲ့လူကိုပြန်တတ်ရှင်တဲ့စိတ်ပဲရှိခဲ့။အမြဲတမ်းနှလုံးသားကလူတတ်ရှင်တဲ့စိတ်အချိန်ပြည့်ဖုံးလွှမ်းပြီးတော့အခတနဲ့ပဲအသက်ရှင်ခဲ့တဲ့မောင်နှမနှစ်ယောက်လုံးဖြစ်ပါတယ်။ဒါနဲ့ကျွန်တော်လက်နက်ကန်အဖွဲ့အစည်းတစ်ခုကိုဝင်မယ်ဆိုပြီးသွားတဲ့အခါဗုဒ္ဓဘာသာဖုံးတော်ကြီးတွေကလိုက်တားပြီးတော့မဝင်ဖို့တားခဲ့။ပကောသာသနာမှာနေပါဠိတက္ကသိုလ်ကျောင်းလိုက်ဆရာတော်ပတ္တန္တပညာဇောတာပေါ့။သူကလိုက်တားပြီးတော့သူခေါ်တဲ့အခါကျွန်တော်ဖုံးတော်ကြီးကျောင်းမှာအဲဒီမှာလိုက်သွားတယ်။အဲဒီမှာဖုံးကြီးကျောင်းရောက်တော့ဖုံးကြီးကအတင်းချော့ပြီးတော့ကရုံတုံးပေးပြီးတော့သင်္ကန်းဝတ်ခိုင်းတော့ကျွန်တော်လည်းဝတ်လိုက်တယ်။အဲဒီမှာသင်္ကန်းဝတ်ပြီးတော့စာစင်တိုက်ကြီးဖြစ်နေတော့ပါဠိတက္ကသိုလ်ကြီးဖြစ်နေတော့သူများတွေဗုဒ္ဓစာပေလေ့လာကြတယ်။ကျွန်တော်ငငယ်လေးတည်းအတွေ့တစ်ခုရှိတာ။ဘယ်နေရာမှာပဲရောက်ရောက်ကျွန်တော်ကိုလုတ်တဲ့အလုတ်ကိုဆုံးကန်းတိုင်အောင်လုပ်မယ်ဆိုတော့စိတ်ကငငယ်လေးပြရာရှိခဲ့တဲ့အခါဗုဒ္ဓစာပေကိုစာလေ့လာရင်းနဲ့1986ခုနှစ်မှာသာသနာတစ္ဆတ်ဓမ္မဆရာဘွဲ့အာဆရာဖုန်းကြီးဘွဲ့ကိုအောင်မြင်ခဲ့အဲကနေအောင်မြင်ပြီးတော့နောက်1988ခုနှစ်မှာကျွန်တော်မြန်မာနိုင်ငံအားလုံးသိပြီးသားဖြစ်ပါတယ်အရေးခင်ဖြစ်တယ်အရေးခင်မှာဖုန်းကြီးတွေလည်းတော်တော်များပါသွားတယ်ကျောင်းသားကျောင်းသူတွေပါပြီးပြည့်စည်သွားကြတယ်အဲ့တော့နိုင်ငံတော်အစိုးရကိုလူထုကမကြေမနက်ဖြစ်နေတဲ့အချိန်ကျွန်တော်နိုင်ငံတော်အကြီးအကဲပူချုပ်မှုကြီးဦးဆောင်အောင်ကနေပြီးကျွန်တော်ကိုအိန္ဒိယနိုင်ငံဘီဟာစတိတ်နလန္ဒာတက်တူပေါ့အဲဒီမှာဗုဒ္ဓဘာသာတက်တူကိုကျွန်တော်တက်ဖို့ရွေးချယ်တဲ့6ယောက်ထဲမှာနံပါတ်1အနေနဲ့ရွေးချယ်ပြီးပို့ဆောင်ခဲ့တယ်ပို့ဆောင်ခဲ့တဲ့အတွက်အိန္ဒိယနိုင်ငံဘီဟာပြည်နယ်နလန္ဒာတက်တူမှာကျွန်တော် MA ဗုဒ္ဓဆင်ပြီးတဲ့အထိကျောင်းတက်ခွင့်ရရှိခဲ့တယ်အဲဒီကနေပြီးတော့ဆီရီလင်္ကာနိုင်ငံကိုလံပိုမြို့ဗုဒ္ဓတိတရဏတက်တူမှာကျွန်တော်PhD ဆက်ရလာခဲ့တယ်။ဒါနဲ့1993ခုဇန်နဝါရီလ3ရက်နေ့မှာမြန်မာနိုင်ငံပြန်ရောက်ပြီးဇန်နဝါရီ4ရက်နေ့မြန်မာနိုင်ငံလွတ်လပ်ရေးနေ့မှာကျွန်တော်ကိုနိုင်ငံတော်အကြီးအကဲကဝတ္တန္တကပန္တိတဘွဲ့ဥဆောင်ပန်းခေါ်တာပေါ့။အဲ့တော့တန်ဃာတွေထဲမှာအသက်အငယ်ဆုံးဝါအမှုဆုံးနဲ့ဒါ PhD ရလာတယ်ဆိုပြီးဥဆောင်ပန်းဘွဲ့ကိုပေးတယ်။ကျွန်တော်ဘုန်းကြီးနာမည်ကဗတ္တန္တသူမနာလင်္ကာရပါဠိပါရဂုရကောဝိဒဝတ္တန္တကမဟာပန္တိတထေအလုံးဗုဒ္ဓဘာသာဘွဲ့၉ဘွဲ့ရရှိခဲ့ပါတယ်။အဲ့တော့ဗုဒ္ဓဘာသာဘွဲ့၉ဘွဲ့ရရှိပြီးတဲ့နောက်မှာကျွန်တော်နိုင်ငံတော်အကြီးအကဲဦးစောမောင်ရဲ့
သွားတဲ့နောက်ကိုကျွန်တော်အမြဲတမ်းလိုက်ခဲ့တယ်လိုက်ခဲ့တဲ့အခါခုနပြောခဲ့ကမ္ဘောဒီးယားနိုင်ငံနောက်လာအိုနိုင်ငံထိုင်းနိုင်ငံနဲ့တရုတ်နိုင်ငံရှန်ဟိုင်းယူနီဗာစီတီအထိကျွန်တော်လေ့လာခွင့်ရရှိခဲ့ရရှိပြီးတော့အိန္ဒိယနိုင်ငံနီပေါနိုင်ငံနဲ့ဘူတန်စီရီလင်္ကာနိုင်ငံတွေကျွန်တော်တာဒနာရေးသွားခဲ့တယ်သွားရင်းနဲ့1993ခုနှစ်ဩဂတ်လမှာကျွန်တော်ရှင်းပြည်နယ်တွန်းဆန်မြို့ပေါ့အဲ့ဒီမှာတွန်းဆန်ကမြို့နယ်ခွဲမဖြစ်သေးဘူးအဲ့တော့တွန်းဆန်မှာဒီအရင်ကခရီးရန်ဆူတောင်းတောင်ရှိတယ်အဲ့ဒီခရီးရန်ဆူတောင်းတောင်ကိုလဝါကတိုင်းဖယ်ပြီးအဲ့ဒီမှာစီဒီတဲထားတဲ့စီဒီမှာထိတင်ပွဲတရားဟောဖို့ဖိတ်တဲ့အခါကျွန်တော်93ခုဩဂတ်လမှာတွန်းဆန်မြို့ကိုရောက်တယ်ကြောက်တဲ့အခါအဲ့ဒီစီဒီရဲ့ထိတင်ပွဲလောကမာရစိန်ဆူတောင်းပြည့်စီဒီထိတင်ပွဲမှာကျွန်တော်တရားဟောတယ်တရားဟောပြီးတဲ့အခါမှာသူတို့ဆွန့်ကတ်တယ်ဟိုထမင်းကျွေးတာပေါ့အဲ့တော့ဆွန့်ကတ်တဲ့အခါကျွန်တော်ထမင်းစားလို့မရလိုက်ဘူးရေဘက်ကအောင်းပြီးတော့ပြုတ်တက်လာပြီးအန်တဲ့အခါမှာသွေးနဲ့ပြည်တွေဖြစ်အဲ့တော့သွေးနဲ့ပြည်တွေဖြစ်နေတော့လူကလည်းတုံပြီးတော့မောလာတဲ့အခါမှာကျွန်တော်ဟဲလီကော်ပတာနဲ့ပဲဟတ်စကီနဲ့မန္တလေးကိုဆင်းတယ်မန္တလေးကဒင်300ဆင်းအုပ်မန္တလေးစစ်တပ်သူရဲ့ပါမောက်ခချုပ်ဖြစ်တဲ့တမတော်ဒေါက်တာဖေဝင်းသူကနေအထရာဆောင်ရိုက်တယ်။အထရာဆောင်ရိုက်တဲ့အခါမှာတီဝီမှာပါပေါ်လာဆိုကျွန်တော်နှလုံးပုံပေါ်လာ။အဲ့ဒီမှာအနာတွေနဲ့ပြည်တွေတဲနေ။အဲ့တော့ယောဂလက္ခဏာရှာလို့မရတော့နံပေးကနေဖောက်ပြီးတော့နှလုံးကနေဒီသွေးကိုထုတ်ယူတယ်။ယောဂစစ်ဆေးတယ်။စစ်ဆေးတဲ့အခါမှာကင်ဆာ။အဲ့တော့လူပေါင်း1000မှာတောင်တယောက်မကြုံဘူးတဲ့။ကင်ဆာယောဂါနှလုံးမှာဖြစ်ဒါဆိုကင်ဆာဆိုသိပြီပေါ့ကိုကိုကိုလည်းသိလူဖြစ်တတ်မှတ်လိုက်တယ်ဆရာဝန်ကလည်းကုလို့မရတော့ဘူးအဲ့တော့ယောဂါလက္ခဏာကင်ဆာလက္ခဏာစသိပြီပေါ်လာပြီကင်ဆာဆိုတာတတ်မှတ်လို့ရပြီဆိုရင်ကင်ဆာယောဂါရဲ့သက်တမ်းဟာအနည်းဆုံး9နှစ်ရှိပြီလို့သူပြောမှကျွန်တော်လည်းတအားစိတ်တက်ကြသွားတယ်အဲ့တော့နိုင်ငံတော်အကြီးအကဲကတော့ကုလို့ရတဲ့နိုင်ငံတွေမှာလိုက်ကုမယ်ဒါနဲ့ဂျပန်နိုင်ငံအဲ့တော့ဂျပန်နိုင်ငံမှာကုရင်းနဲ့အဲဒီဂျပန်တူချိုရင်ကျွန်တော်မနေနိုင်ဘူးအဲ့မှာဟိုကိုင်တိုကျွန်တော်မြန်မာနိုင်ငံမှာဆိုလို့ရှိရင်ရှင်းတောင်လိုလိုနောက်ပြီးတော့ချမ်းပြည်နယ်လိုလိုအင်မတန်လှတယ်နေလို့ကောင်းတယ်နှင်းနေလဲတအားချအဲ့ဒီဟိုကိုင်တိုကိုပို့ဘလောက်ပဲရှုကင်းလှလာဘလောက်ပဲအေဂျန်အေဂျန်ကျွန်တော်ကတေလူဖြစ်ကိုကိုကိုတတ်မှတ်ထားတော့ပတ်ဝန်းကျင်အလှကျွန်တော်အတွက်ဘာမှမထူရှားဒါနဲ့တောင်ကိုရီးယားနိုင်ငံဆိုလ်ကင်ဆာအထူးကုဆေးရုံရောက်ရှိတယ်မြန်မာနိုင်ငံမှာပြန်သေးပြရစေလို့နိုင်ငံတော်အကြီးအကဲကိုခွင့်တောင်းတဲ့အခါနိုင်ငံတော်အကြီးအကဲကကိုရီးယားမှာကျန်းနေခဲ့တယ်ကျွန်တော်မြန်မာနိုင်ငံပြန်ရောက်ခွင့်ရရှိခဲ့တယ်မြန်မာနိုင်ငံပြန်ရောက်တယ်နိုဝင်ဘာလ28ရက်93မှာပြန်ရောက်ပြီးတော့အဲ့ဒီမှာသေဖို့စောင့်ဘကုမြို့သာသနာ့မှာနိုင်ငံပါဠိတက္ကသိုလ်ကျောင်းတိုင်းအဝင်ဒုက္ခဝတ္တကျောင်းဆောင်ပေါ့အဲ့ဒီကျောင်းအပေါ်ရမ်းမှာကျွန်တော်အတွက်နေရာထားပေးသေဖို့စောင့်နေရင်းနဲ့1994ခုဇန်နဝါရီလ15ရက်နေ့မှာညဘက်မှာမထင်မဖဲနဲ့ရေဒီယိုတစ်လုံးကဒီတရှင်းသံထွက်အဲတရှင်းသံထွက်တော့ကျွန်တော်ကရွှေကျင်ကျောင်းတိုက်ဆိုတော့ယဟန်တန်ဃာတွေရေဒီယိုတန်ကက်ဆက်တန်နားထောင်ကွေးမရှိဘူးဒီနေ့အထိအဲ့ဒီကျောင်းရဲ့စီကံကလည်းမရှိပါဘူးအဲ့တော့ဒီကျောင်းတိုက်ကြီးကမရှိတော့ထူးထူးဆန်းဆန်းဒီအတန်ကြတော့ကျွန်တော်ဘဲတီးပြီးတော့ခေါ်တယ်ခေါ်တော့သူတို့ဖွင့်ထားတဲ့ဟာကိုမပိတ်ရဲဘူးတခါတည်းယူလာတယ်ကိုရင်ပေါက်စားလေးတစ်ပါအဲ့ဒါထားပခဲလိုက်အဲ့ဒီရေဒီယိုနောက်မကင်တော့နဲ့မင်းဝယ်ထားတဲ့ငွေကြေးရှိတယ်ဆိုရင်အဲ့ရအောက်ကနေယူပြီးဆင်းသွားလိုက်ဆိုတော့သူဆင်းသွားတယ်ကလေးကမပိတ်ခဲ့ပဲနဲ့ထားခဲ့တော့တရှင်းတန်အပီးမှာတရားဟောချက်ထွက်လာတယ်အဲ့တော့မှတ်မှတ်ရရအဲ့တုန်းကတရှင်းကအစိမ့်မဲ့ပန်းပါမေးမေးဆိုတဲ့ပိုးဓာကြီးတိုင်းတဲ့တရှင်းလေးကိုဝန်ဖြတ်ချတဲ့ဟာအပြစ်ဖြစ်တယ်ဆိုတဲ့တရှင်းလေးကိုအဲ့မှာကျွန်တော်အံ့ဩပြီးနားထောင်နေတော့အဲ့ဒါအပီးမှာပဲသင်္ခါရမှာအစဉ်ထာဝရသူဆိုတဲ့တရားဟောချက်ကိုကြားတော့ဟောခရိယန်နေမှာသင်္ခါရကနေအစဉ်ထာဝရဘလို့ရှိတယ်နည်းနည်းလေးလေ့လာခြင်းနဲ့အဲ့ရတဲ့ကနေမပိတ်တော့ဘဲနဲ့နားထောင်တော့အဲ့ဒီညမှာဆရာကြီးကနေပြီးခေါ်တဲ့ဒေသနာကအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာကြီးသုံးပါးကိုအရှိခံပြီးခေါ်သွားတယ်။လူတွေကခန္ဓာကိုယ်တွေကိုလှဖို့ပဖို့မွေးတယ်စာအကောင်းတာတွေနဲ့စားကြတယ်လှတာတွေတန်ဖိုးရှိတာတွေနဲ့ဘလောက်ပဲပြုပြင်ပြီးဖုံးလွှမ်းနေဖုံးလွှမ်းနေသိလို့ရှိရင်တော့မြေကိုကျွေးဖို့ပဲဘာမှတန်ဖိုးမရှိဘူးအဲ့ဒီလိုပဲဥစ္စာတွေကိုစုနေကြတယ်ဘလောက်ပဲစုစုနောက်ဆုံးသိသွားလို့ရှင်ဘာမှယူသွားလို့မရဥစ္စာတွေစုတာထိုက်တဲ့သူအတွက်ပဲနောက်ကိုယ့်ရဲ့သဘင်တစ်ချောင်းတောင်မှမဖြူအောင်မတတ်နိုင်ကြဘူးမတတ်နိုင်ပဲနဲ့ငါဟာငါမိသားစုငါမယားငါသားငါဥစ္စာငါနိုင်ငံဆိုပြီးငါဆိုတဲ့အတ္တတွေနဲ့ဆွဲလန်းနေကြတယ်ဒ
တကယ်တော့ဒီအရာတွေဘာယူသွားလို့ရတယ်လဲလောကမှာခရစ်တော်မရှိဘူးဆိုရင်ပူလောင်မှုတွေနဲ့ဘဝတန်တရားမှာဒုက္ခနဲ့ပဲတွေ့ပြီးနောက်ဆုံးမိငရဲတဲ့ပဲကြဖို့ရှိတယ်အဲ့တော့ဒီဘဝတွေကနေလွတ်မြောက်စေတဲ့အရာကတော့ယေရှုခရစ်တော်ရှိတယ်ဆိုပြီးအဲ့ည15မိနစ်အတွင်းဟောသွားတဲ့တရားဟောချက်ကိုကျွန်တော်အံ့ဩအဲ့ဒီမှာသင်္ခါရနယ်ပယ်ကနေအစဉ်ထာဝရနယ်ပယ်ဘုရားဘာသာမှာလည်းရှိပါတယ်အဲ့တော့32ပုံအဲ့တော့ဒီ32ပုံထဲမှာဘယ်မှာပဲဖြစ်ဖြစ်သိကြည်ဖြစ်စည်းခြင်းနောက်ဆုံးငရဲပဲရောက်လိမ့်မယ်အဲ့တော့32ပုံကနေလွန်မြောက်စေတဲ့အတင်္ဂတတ္တနိဗ္ဗာန်ဆိုတဲ့အရာမှာအဲ့တော့ဒီနိဗ္ဗာန်နဲ့ဆရာတင်မောင်ထွန်းပြောတဲ့ဒီထာဝရနိုင်ငံတူသလားဆိုပြီးတော့တနေ့လုံးတွေးပြီအဲ့ညဘက်တွေးမိတယ်နောက်နေ့ရောက်တော့အဲ့ဒီအချိန်လေးမှာတအားကြားကျင်လာကြားကျင်လာတော့အဲ့မှာဇန်နဝါရီ16ရက်နေ့ည9နာရီ45ကနေပြီးတော့ဆက်ပြီးတော့နားထောင်ဖြစ်တယ်အဲ့ဒီမှာနားထောင်တယ်နားထောင်တဲ့အခါမှာညတိုင်းညတိုင်း15မိနစ်15မိနစ်ကျွန်တော်ပုံမှန်နားထောင်လာနားထောင်ရင်းနဲ့1900နဲ့4ခုနှစ်မေလ13ရက်နေ့မနေ့ခင်းအစောကြီးပေါ့3နာရီလောက်မှာသူရထလူကမောပြီးတော့မနေနိုင်တော့ဝရန်တာဘက်ထွက်တယ်ဝရန်တာထွက်ပြီးတော့အပေါ်မော့ကြည့်တဲ့အခါကြယ်လေးတစ်လုံးကျွေကြတယ်အဲ့ကျဲတလုံးကြွေကြလာဒီကျဲကိုကျွန်တော်ကြည့်တယ်အောက်ထီမရောက်ဘူးပျောက်သွားတယ်ငငယ်လေးတော့ကလည်းကျဲကြွေတာတွေခဏခဏမြင်ဘူးတယ်ဒါမှမဟုတ်မတွေးဘူးဒါမှမဟုတ်ခုတော့ကျွန်တော်တွေးပြီလောကမှာလူတွေထိတ်ရှုံမောင်းနေတဲ့မော်တော်ကားတွေမော်တော်ဆိုင်ကယ်တွေပင်လယ်ထဲမှာရှိနေတဲ့သင်္ဘောတွေနောက်ပြီးတော့ station တစ်ခုနဲ့တစ်ခုတိတိကျကျလွတ်ပေးနေတဲ့ဒီတန်လားပေါ်မှာပြင်းနေတဲ့မြစ်ထားတွေနောက်ကောင်းကင်မှာဒီလောက်ကျဲပြန့်တဲ့နေရာမှာသွားနေတဲ့သူ့လေချောင်းနဲ့သူသွားနေတဲ့လေရင်တွေမကြမကြတိုက်ခိုက်ကြပြစ်စည်းနေတယ်အဲ့တော့လူတွေထိမ့်ရှုံမောင်းနေတဲ့ຢာတွေကပြက်စီတိုက်ခိုက်ပြက်စီနေတယ်ဒါဆိုလို့ချင်းရင်ကျွန်တော်နေဟိုဘဟိုပြုတ်ပြီးတော့ဘဲဥပုံတရာနဲ့တစ်စက္ကန့်မိုင်900နှုံးနဲ့ပြေးနေတယ်ကျွန်တော်တို့ကဘာကြီးအဲ့ဒီလိုပဲသူ့လမ်းကြောင်းနဲ့သူသွားနေကြတယ်ဒီဂျိုတွေနဲ့ခတ်တာຢာတွေဘာကြောင့်မတိုက်တယ်လဲသူတို့ရဲ့ systematic ပါလို့ဖြစ်နေတာလဲဒါဆိုရင်သူတို့ကိုဘသူကထိမ့်ရှုံမောင်းနေနေတာလဲဒါဆိုရင်သူတို့ကိုထိမ့်ရှုံမောင်းနေနေတာဆရာတမောင်ထွန်းပြောတဲ့ယေရှုဖះလာကျွန်တော်စိတ်ထဲမှာဖြစ်လာဖြစ်လာတဲ့အချိန်နားထဲမှာအတန်တစ်ခုပြန်ကြလာတယ်ဆရာတော်ကြီးကညာတိုင်းညာတိုင်းသူပြောတယ်မြည်းစမ်းကြည့်ပါခေါ်ဖိတ်ကြည့်ပါအဖြေတွေ့ရမယ်ဆိုတဲ့စကားပြန်ကြလာတော့ကျွန်တော်စိတ်ခေါ်ခြင်းတယ်အဲ့တော့ကောင်းကင်ကိုလက်ညှိုးထိုးပြီးဆရာကြီးတမောင်ထွန်းပြောတဲ့ယေရှုဖះခင်ဗျားတကယ်တမ်းဖះဆစ်လာဖះဆစ်ဆိုရင်ဘုန်းကြီးကိုပြပါပြရင်ယုံမယ်မပြနိုင်ရင်မယုံဘူးသေတော့သေကန်နီးပြီမာနာတော့ရှိသေးတယ်ကိုကိုကိုဖုန်ကြီးရတော့တပြားမှမလျော့သေးဒါနဲ့အဲ့ဒီနေ့တနေ့ကုန်ကုန်သွားတယ်မနေ့လင်းလာတယ်လင်းလာရနေပြီးတော့ကုန်သွားတယ်ကျွန်တော်မသေးခင်အကောင်းဆုံးနေမယ်တွေးထားတာဆိုတော့တက်နိုင်တယ်လို့အားလေးနဲ့မိုင်းနဲ့စာဝါပို့ချတယ်ကျွန်တော်နောက်ဆုံးပို့ချခဲ့တဲ့စာအုပ်ကိုထုတ်ထားပါတယ်အထတာလိနီအဲ့တော့ဒီစာအုပ်ကိုထုတ်ပြီးတော့အထတာလိနီတီကာပေါ့စာမျက်နှာ495မျက်နှာရှိတယ်ပါဠိတော်အဲ့တော့ဒီစာမျက်နှာဒီစာအုပ်ကိုနောက်ဆုံးဘုန်းကြီးဘုရားမှာထုတ်ခဲ့တဲ့စာအုပ်ဖြစ်ပါတယ်။နောက်လောကစာပေတော်တော်များများရေးခဲ့ဘူးတယ်။1988ခုနှစ်ပြည်ကကျွန်တော်လောကစာပေရေးခဲ့တဲ့ကလောင်နာမည်တက္ကသိုလ်ငိမ့်ွယ်ခေါ်ပါတယ်။အဲ့တော့ကျွန်တော်ဗုဒ္ဓစာပေကိုကျမ်းဂန်ပြုစုရေးနဲ့နောက်ဆုံးအဲ့ကျမ်းကိုလည်းပြီးကနေစာဝါပို့ချတယ်ညာတိုင်းအဲ့မရှိမရှိမဲ့အားလေးနဲ့ကြိုးစားပြီးပို့ချခဲ့တယ်လို့နဲ့အဲ့ညမှာဒီ94ခုနှစ်မေလ13ရက်နေ့ညနေ6နာရီခွဲတော့ပဲခူးမှာအဲ့ဒီနှစ်ကတော့93အစောဆုံးမိုးရွာတာပေါ့အကြီးကြီးမိုးကတဝုန်းနဲ့ရွာတယ်မိုးတွေရွာတော့မိုးဥရွာတော့မိုးကြိုးတွေကလည်းပြစ်တယ်အကြီးကြီးမိုးကြိုးတွေပြစ်တယ်မိုးကြိုးတွေပြစ်ရင်လည်း90ခွန်တမဌာနချုပ်ကအဲ့ဒီချိန်တော့ဘယ်မှာလဲဆိုတော့ပဲခူးမှာပဲရှိသေးတယ်ခူးမှာရှန်ကုန်ပြောင်းသွားအဲ့တော့ခုနစက်ကွန်တမဌာနချုပ်ရဲ့တပ်ဦးမှာရှိနေတဲ့ဒီတပ်ဦးကြောင့်မိုးကြိုးကပြစ်ပြီးတိုက်ကြီးကကွဲပြီးတော့အတွင်းထဲမှာရှိနေတဲ့ကိုရင်နဲ့ဦးစင်းတွေတေသွားတယ်။အဲ့တော့စဉ်းစားကိုကိုကိုတေတော့မယ်လို့မျှောနေတယ်အရှိန်တန်တန်မာမာနဲ့ဖြစ်နေတဲ့ပုံကူတွေကတေသွားတယ်။ဟုတ်ပြီတေချင်းဆိုတာရှေ့တလန့်ပဲ။ဘလောက်မှမဝေးပါလားတွေးမိတွေးမိပြီးတော့ဖြစ်နေတဲ့အချိန်အဲ့ဒီကဘကိုးမှာရက်ွက်ပေါင်းခုနှစ်ခုကဒီမီလုံးကပြက်သွားတယ်transformer ကြီးအကောင်လုံးစကွင်းမိပြီးတော့ပြက်သွားတယ်ပြက်သွားတဲ့အခါမှာအဲ့ဒီမှာတခါတဲ့ဘယ်လိုပြောမလဲဆိုလို့ရှိရင်မီးမရှိတော့ဖျောင်းနိုင်တဲ့နေရင်းနဲ့ည7နာရီလောက်မှာသွေးကအံသွေးက
Lui anda luar le mau, doktor siu kaya, doktor ijo, doktor cuci luar sah. Bagus macam nama jisya wanji deh si. Terus dia lejar sila la kupi. Jangan bima amiran la piusura lugu leshi. Bunda tadana tengah piambai uzi tanama. Dudian nyujai mulau ni le sayi siya le pide. Manuta jawen sa. Tua amiran piusura. Aima belum jom le sura. Terus dia le la la bi piusura. Piusura aima terus taikosin lu kore. Jangan nalo ni si Jepang ni luta. Ada di sini itu sengalau jangan tau. Bahasa itu ini leh tipis itu loga ini ada. Ia pemana? Karena gua leh mata yang ini luar yoga jono bisro melusin lo. Ada tetap on di sini betau ni ada. Amiran leh mata tau. Karena karena tau ni. Dan di sini tau biro. Ia bawa kedemu bawa karena leh. Tenai lau mana sot tenai lau mah ibu tua. Tapi mana sot tenai lau mah ibu tua lo. Tapi macam Nyesi itu emetan mah susah le, di selain itu kulu hamil wa latotar. Nyesi belau payah payah, abah mah alen yang sihati. Aw mibian lah le, cuman video miklu go payah. Cuma kan ga sihcin leba, pina sepal lebe je le, air kontak har le. Aw keten telau si le, naw video sahut di tele video telau si le, naw sebuah telau ne thaygo nalau mesi, bama mesi. Aw dia kan ema. Lain, kan? Anak mesti ikut lagi tu. Akan tak kan orang lain ni? Ajaib mampu. Kalau mibian lah, lain mampu kan? Ajaib mampu orang lain pun ni. Jono tuhan ni, dah balai, balai sukrimo mata thay. Senjata ni dek senyap rumah. Oh, ngamen ni kan? Soi Yesus singkotra. Tasyin Yesus piala. Aiyah lulu ni, nalom aduk ni bukong lah. Lelit dem Yesus piala. Video jombi. Aisyah macam jono kerja aku duduk bina pih. Macam mana tu? Kedai muka belu sembunyi macam tu. Juta orang Yesus piat dia jomi. Nukar ni uang kahne kahir sama. Uang lewe pemandu tu apa pun tu. Ngatan tu lajalo. Ngadi siang tu apa ni? Tengok lumiu dekat tu ngah kue kah tahu. Di dalam ah awe caya. Tak hama macam abu dek tapi seni tu ceno pasti matuju. Ali masih ka nusola. Ali macam ceno bahjo cina ceno. Ceno mana lompin sahir. Belu lalu lumiu dekat tu apa ni? Dalamu Anosia kau na, hari sehingga sabi ceno, atas silu kau ne, walar eh, atas silu walar, niar tetap pobar. Aima, tapi ini ne, lenga, lenga ni si tegal eh, abian kau lah. Tegal kau lah eh, ceno, lenga tapi bi piao tu, piao tu mah, ceno tabi lo, tegal tu aku. Balu tegal kau ni dah le, mana uin lo ya dah, uin lay bela. Tegal apa ima ma pepe ne terus versi tu. Ado poni kan sura tu ada, ma kau pe mau uin ye. Ado babio le sura, aw makan ni. Mamringan ni, lingkungan kita, atuan ni deh, tuan ni deh tuan, balai suvi pilih lah. Ero bama mahu usaha, terus senduar. Aisyah ngasa, ceno nyam ibu, piawan ni deh, cah, piro ceno senda. Senda ini, sahul balis sahul doa ku kauji. Kauji lah, di sahul ku ceno tak hama makan ibu, makan ibu surat, melu le, melu afu. Longe, pinsma tingai na, ceno bora bata masuk ini tingai na, cah cing tenau. Ada pesma tinggal na, minum minum letih beraya di sa ugu pet hari. Hora ada buka hore, dahulu di sa ugu baca ung pet leh sura, jono nama lila kira. Ada di pet hari sa ugu je, satu tinggal na, ada lama ma pare sa ugu. Ada di pali muiyen si ni deh suvi, jono di sa ugu lila bu suvi jutra besi deh, ma papi. Dan ada di sa ugu dia agolom biru leh hari, alu ya bidar ipsen ni deh, di sa ugu dia ugu jono mian ama. Niat yang ada letak tangan itu mula memuzur di sahuku cenderung lambat. Pada kesamaan ada yang sebagai siwa. Kalau balik lu samaan ada yang sebagai siwa sura di sahuku pada sehingga alam angsak kuna meni lau pecah. Tanah ini begini. Kalau balik lu dan cenderung pada samaan ada yang sebagai naya doma. Adi mah tulus sahaja balik lu tuat tuir. Kalau di balik lu sura tabah paman mahov. Adi mah setong jago tuat tuir. Baca setong jale sura ananda kapuda umir. Pura ka prenipan sana me, miao ya ku kaum ju biro, anapa ku mian nak le biro, sao biro le ni deh si, ananda ka asyampiah, asyampiah macam siro ini biro tu betul oshom le, betul don deh mle, asyampiah semanen payala, damam ho semanen payas sura si de lah, pura ka me, pura u me deh kama, pura apa piola sura, ha udama puri to ngadi jauh jarak garu deh, mianya to luda website, ego bodo atiti, tersuri to payaga si. Sinamrana na pavaita di payasi payamaha Tejima shibu Ero ego buddho
ကင်္ကရဏဧကပုတ္တအထီတီတဲ့ဘယ်မှာလဲတဆူရီတော်ဖះဆိုတာအာနန္ဒာပြန်မေးတဲ့ခါတော့မှဗုဒ္ဓကအချက်၃ချက်ကိုပြောတယ်အဲ့ဒီအချက်၃ချက်မှာရှစ်သားတို့တဲ့ငါတပါးသောအရှင်ခါမှာတခုရီတော်တရားဖြင့်ရှုမှတ်ပွားများဆင့်ကျင်အောင်မည်နှလုံးသွင်းတဲ့အခါတဆူရီတော်ဖះကိုငါတွေ့တယ်ထို့ဖះဟာမေရောဖြစ်တဲ့မာရီအမိရှိသောသရိုသမီးအပြုတ်ကညာကမွေတော်တာဖြစ်တယ်။သူဟာဓာလလနဲ့ပြိဋိဘံဆံမယ်။ပြိဋိဘံဆံပြီးမှပြန်ရှင်တဲ့ဖရာဖြစ်တယ်။သူပြောပါဠိလိုတော့ပိုရှင်းတယ်။မြန်မာလိုပြန်တဲ့အခါမှာဒါနည်းနည်းလေးဟိုလိုအပ်ချက်တွေရှိမယ်။အဲ့တော့အဲ့ဒီမှာမာတာမာရီနာမကညာယပုတ်တော်လို့သုံးတယ်။မေရောဖြစ်တဲ့မာရီအမိရှိသောသရိုသမီးကညာကမွေမယ်။တတတန္တိနာပြိဋိဘုတေတဲ့။ဓာလလနဲ့ပြိဋိဘံဆံမယ်။ဇီဝိတာဝရောပိယဇီဝကိရီတော်အသက်ဇီဝင်ရှုပ်ပြီးရင်ပြန်ရှင်တဲ့ဖရာဖြစ်တယ်လို့သူပြောအဲ့တော့ဒီအချက်ကိုကြည့်လိုက်တော့ဆရာကြီးတင်မောင်ထွန်းပြောနေတဲ့ယေရှုခရစ်တော်ရဲ့အကြောင်းနဲ့ဒီမှာပြောထားတဲ့အချက်က၃ချက်လုံးတွားပြီးတော့ကိုက်ညီနေတယ်ယေရှုခရစ်တော်ရဲ့မယ်တော်ဟာအပြုကညာမာရီဖြစ်တယ်သူကကျွန်တော်တို့ရဲ့အပြစ်တွေဒါလလက်လက်နဲ့ဂရဏီကုန်းတက်လောကတိုင်းမှာအသက်ပြီးအတွေ့အွန်လောင်းတယ်သူဟာတည်ခြင်းတရားကိုသုံးရမြောက်တော်နေမှာရှင်ပြန်ထမြောက်အဲ့ဒီမှာပဲကျွန်တော်ပို့ပြီးတော့နှိုင်းရှင်ပြီးတော့ရှင်းရှင်းလင်းလင်းနဲ့အလင်းရပို့ရလာခဲ့။ဒါနဲ့မနိုင်ကြည့်လိုက်တော့မနေ့6နိုင်15မိနစ်ဖြစ်တယ်။ဒါနဲ့ကျွန်တော်ကြောင်းမွားနေဆင်းတယ်။ခါတိုင်းကတွဲပို့မှအောက်ကိုဆင်းမယ်ဆိုရင်အပေါ်လောက်နည်းနည်းပါးပါးလောက်ဆိုရင်ကိုယ့်ကိုပေပြီးလမ်းလျှောက်လို့ရမလို့ကြောင်းပေါ်ကနေအောက်ဆင်းတော့မယ်ဆိုရင်အတွဲရှိမှာ။ဒါမှမဟုတ်အဲ့ဒီကတိုင်းနဲ့ကျွန်တော်ဆင်းလာ။ကျွန်တော်တင်ငါဝတ်ပေးခဲ့တဲ့ဆရာတော်ကြီးဗဒ္ဒနာပညာစောတာအဲ့တုန်းကရှိသေးတယ်။မသေးသေးဘူး။သူစီကိုဓာတ်လိုက်သွားတယ်ကျွန်တော်ထွက်ပြရစေတပည့်တော်ထွက်ပြရစေလို့သွားပြောတော့သူကနေပြီးတော့တမမှုခေါ်တယ်တိုင်မှုခေါ်တယ်ထွက်ခွင့်မရခဲ့ထွက်ရင်ဖမ်းမယ်အဲ့ထွက်ရင်ဖမ်းမယ်ဆိုတော့ကျွန်တော်စဉ်းစားတယ်အရှင်းကြီးအဖမ်းခံမလားဆိုပြီးနည်းနည်းကြောက်တာပေါ့အဲ့တော့တခါမှအဖမ်းမခံဘူးပြီးတော့ဖုန်းကြီးပေါ်နေဆိုတော့ဒါနဲ့တနှစ်ကြာသွားတယ်1995ခုမေလ21ရက်ညရောက်အဲ့တော့မေလ20ရက်ညမှာဆိုင်တယ်မောင်ထွန်းပါဟောလဲဆိုတော့ခန္ဓာကိုယ်တတ်နိုင်ပြီးတော့စိတ်ဝိညာဉ်ကိုမတတ်နိုင်တဲ့ပုဂ္ဂိုလ်မကြောက်နဲ့ခန္ဓာကိုယ်လည်းတတ်နိုင်တယ်စိတ်ဝိညာဉ်ကိုလည်းငရဲချနိုင်တဲ့ပုဂ္ဂိုလ်ကိုကြောက်ပါသင်တို့ရဲ့ကောင်းကစပင်တစ်ချောင်းချင်းကိုပင်ဘုရားခင်ရှေ့ထားတယ်ဆိုရက်အာပေတရားဟောချက်မှာကျွန်တော်အာပေအဲ့မှာကျွန်တော်ထိုင်စဉ်းစားဗာစဉ်းစားလဲဆိုတော့ကျွန်တော်နှလုံးကင်စာပျောက်ပြီးလွပြန်ဝနေလူတွေကကျွန်တော်ကိုတေတွင်းထွက်ဆိုပြီးတော့လူတွေအံ့ဩကြအော်မနုဿတ်ကျော်ဝင်ထုတ်တဲ့စာအုပ်တော့အုပ်ရှိတယ်။ခန္တီလက်သုံးမြတ်တော်ဘုံဆိုပြီးကျွန်တော်တပ်ပုံနေနဲ့ထုတ်ထားတယ်။ကင်ဆာယောဂါခံစားနေရတဲ့အချိန်ကိုရီးယားဆေးရုံကြီးမှာပလက်လန်ပြီးနေတဲ့အချိန်နောက်ပြီးတော့သူတို့ဆေးကုသနေတဲ့ပုံတွေအဲဒီကနေပြီးတော့နောက်ဆုံးကျွန်တော်ဝါဝဖြိုးနဲ့ပြန်ပြီးတော့ဒီကျမ်းမာလာတဲ့ပုံအထိသူကပါတယ်။အဲတော့ကျွန်တော်အဲ့ဒီစာအုပ်ကလည်းသူတို့ထုတ်ထားပြီ။ဘာလို့ဆိုတော့သူတို့ကကျွန်တော်ခန္တီတီးခန့်ခြင်းတရားတွေနဲ့ကျွန်တော်နေထိုင်နိုင်ခဲ့တယ်။ဒါကြောင့်မလို့တရားအားထုတ်ပြီးတရားပေါက်သွားလို့ကြမ်းမာသွားပြီလို့သူတို့ထင်တယ်။ဘာလို့ဆိုတော့သူတို့ကအခန်းထဲကအလင်းရောင်အပြင်းမြင့်ထားတယ်။ကျွန်တော်လည်းမပြောရဘူး။အဲတော့ဒါနဲ့သူတို့ကမေးတယ်။ဘုန်းကြီးအကျွတ်တရားရသွားပြီလား။ကျွန်တော်ရပြီ။ဘာလို့တော့ဆိုတော့စူးစမ်းလို့ရတာမဟုတ်ဘူးခရစ်တော်လာပေးသွား။ဒါမှလို့ကျွန်တော်မပြောရခဲ့သေးဘူး။အဲ့တုန်းကကျွန်တော်ကြောက်တယ်။အဲ့ဒါကိုနောက်တားရတယ်။ဒါနဲ့90နဲ့ငါကမေလ20ရက်20ရက်ညမှာ10နာရီလောက်ကနောက်ကိုကျွန်တော်မအိပ်တော့ဘူးထိုင်ပြီးစဉ်းစားတယ်။အသေးခံမလားအဖမ်းခံမလားကျွန်တော်အတွက်အသေးခံပေးပြီခရစ်တော်ကျွန်တော်အတွက်အသွေးသွန်းလောင်းပြီအဲ့ဒီမှာကျွန်တော်ပါကြားရတယ်လေဆိုတော့မင်းအတွက်ငါအသွေးသွန်းပေးပြီမင်းငါအတွက်ဘာလုပ်ပေးတယ်လဲမင်းအတွက်ငါအသက်ပေးပြီမင်းဘာလို့ကြောက်နေတယ်လဲခံစားလာရခံစားလာတဲ့အခါမှာတော်ပြီဖမ်းရင်လည်းဖမ်းတော့တတ်ရှင်လည်းတတ်တော့သိစရာမလိုတော့ဘူးခန္ဓာကိုယ်တို့တတ်မှာပဲငါစိတ်ဝိညာဉ်ကခရစ်တော်နဲ့ရှိပြီရဲဝင်းနဲ့မေလ21ရက်နေ့မှာကျွန်တော်ဘသူမှခွင့်မပေးဘူးမန္တလေးကိုထွက်သွားတယ်မန္တလေးရောက်တော့အဲဒီမှာမိတ်ဆွေဖုန်းကြီးတွေနဲ့တွေ့ပြီးတော့ဖုန်းကြီးကထွက်တယ်ထွက်ပြီးတော့ဘာလုပ်စားမလဲစဉ်းစားတယ်သူများလူထားတဲ့ပစ္စည်းတပြားမှမယူတော့ထားပါခဲ့ဘောက်ဆိုကျွန်တော်ကိုရံဗုဒ္ဓဘာသာတော့အတွေးခေါ်ရှိသူများလူထားတဲ့ပစ္စည်းကိုအပြင်မှာစားရင်သူများတွေကလည်းအပြစ်မြင်တယ်ကျွန်တော်လည်းမစားဘူးထားပါခဲ့ပြီးတော့အဲ့တော့ဆိုရင်ဖုန်းကြီးတို့ကတော့ပူစရာမလိုဘူးလူမဲ့လူတွေအများကြီးရှိတယ်ခရစ်တော်နောက်ကိုစလိုက်တဲ့အချိန်မှာကျွန်တော်ဘယ်သူမှမယုံဘူးဆိုတော့ဘာလို့အဲ့မှာကျွန်တော်အလုတ်လုံးမှဖြစ်မယ်ဆိုတော့အဲ့ဒါနဲ့ကျွန်တော်ဆယ်မြောင်းမှာအင်ဂျင်နီယာပြန်လုပ်ပါတယ်ဘယ်မှာလဲဆိုတော့မန္တလေးတိုင်းမိထီလာခရိုင်တာစီမြို့နယ်စမုံဆယ်စီမံကိန်းမှာ
ကျွန်တော်ကိုပေါက်တာဝန်ကိုသွားယူပါတယ်ယူပြီးတော့အဲ့ဒီမှာပဲဘုချုပ်ခင်ညွန့်တို့ရောက်လာတယ်ဘုချုပ်ခင်ညွန့်ကနောက်ဆုံးအားပေးစကားပြောပြီးသူပြန်သွားတယ်ဒါနဲ့ကျွန်တော်အဲ့ဒီမှာအေအီယာဒူအထိကျွန်တော်လှုပ်ပြီးတော့ကျွန်တော်ကတစ်ဖက်ခံကျွန်တော်နဲ့အတူတူဘေးမှာလာပြီးတော့တက်ကနေလာအုပ်ချုပ်နေတဲ့ဘုံမူကြီးပါတာတစ်ဖက်ခံသူကလည်းညဆိုလို့ရှိရင်ဘီယာတောက်တဲ့အကောလုံးမနှခင်အစောဆိုရင်သူကအစောကြီးထားတယ်အဲ့ကျရင်သူကဖះရှိခိုးပြီအဲ့တော့သူကတစ်ဖက်ခံကဖះအကျံအကျယ်ကြီးနဲ့ရှိခိုးတော့ကျွန်တော်ကလည်းတစ်ဖက်ခံကနေမလုပ်လဲဆိုတော့ကျန်းစာရွတ်တယ်ဒါမှမဟုတ်ကျန်းစာကိုအဲ့ဒီအချိန်မှာကျွန်တော်မှမရှိသေးဘူးဆရာကြီးတင်မောင်ထွန်းဟောတဲ့တရားဟောချက်တိုင်းနောက်ပြီးတော့ဆရာဦးစောဝင်းထွန်းသူကနေပြီးတော့ရေကနေကျန်းစာဖတ်တဲ့ဟာတိုင်းကိုကျွန်တော်နောက်ကနေလိုက်ဆိုပြီးတော့ကျန်းပိုက်ပေါင်းအလွတ်600ကျော်လောက်ရပြီအဲ့ဒါနဲ့ကျွန်တော်ကဒီဘက်ကဘုန်းကြီးတန်မပြောက်သေးဘူးအကျန်းစာကိုဒီဘက်ကဘုန်းကြီးတန်နဲ့ရွတ်သူကတစ်ဖက်ကဖះရှိခိုးကျွန်တော်တို့နှစ်ယောက်ပြဿနာခဏခဏတက်ပေါင်းဆိုအဲ့ဒီကမှသူကလည်းအစိုးရထားတဲ့အချင်းရှိတယ်ကျွန်တော်ကလည်းဘုန်းကြီးပရေကအစိုးရထားတဲ့အချင်းကရှိနေတော့နှစ်ယောက်လုံးကအကျင့်တူနေတယ်အစိုးထားတာအဲ့သူကထပြီဆိုရင်သူကလည်းဖះရှိခိုးတယ်သူဖះရှိခိုးရင်ကျွန်တော်တွေးတယ်အရင်တော့ကျွန်တော်လည်းအဲ့အချိန်ဖះရှိခိုးတော့ခုကျွန်တော်ဘု து ရှိခိုးမလဲခရစ်တော်ရှိခိုးဘလို့ဆူတောင်းမှတော့ကျွန်တော်မသိမသိတော့ဘာလို့လဲအလွတ်ရတဲ့ကျန်းစာကိုအစကနေစပြီးတော့ဘုံကြီးတန်နဲ့ထိုင်ရွတ်အာအဲ့မှာသူကလည်းဒုက္ခရောက်ကျွန်တော်လည်းဒုက္ခရောက်နှစ်ယောက်လုံးဖြစ်တော့တနေ့ရောက်တော့သူကပါပြော96ခုနှစ်ဂျွန်လ15ရက်နေ့နဲ့တွေ့တယ်သူကပါပြောလဲခဏလာပါဦးဟုတ်ကဲ့ပြောပါအဲ့ဆိုသူနဲ့ကျွန်တော်နဲ့ရောက်တော့အကိုကြီးကြီးလေးပဲခေါ်ကြတာအပြောပါဆိုတော့ခမားဒီမှာဒီလိုနေရင်တော့မဖြစ်ဘူးတဲ့အဲ့တော့ခမားခရိယံလည်းမဟုတ်ဘာမဟုတ်နဲ့ခရိယံဆိုရေထဲမှာငုံတယ်ခမားငုံလည်းမငုံဘူးအဲဘာလုပ်မလဲကရှင်ပြည်နယ်သွားပါကရှင်ပြည်နယ်မှာခရိယံကြီးအများကြီးဒါနဲ့ကျွန်တော်လည်းကရှင်ပြည်နယ်ထွက်ချသွားအဲ့တော့အဲ့လိုထွက်လို့မရဘူးတဲ့အလုပ်ပြောင်းပါတဲ့အလုပ်မပြောင်းတော့ဘူးကျွန်တော်ကရှင်ပြည်နယ်သွားမယ်အဲ့တော့ထွက်ခွင့်မပေးလေထွက်စာတင်တယ်ထွက်စာတင်ပြီးတော့ကရှင်ပြည်နယ်သွားတော့ဖားကန့်ဆိုင်းတောင်ပေါ့ဆိုင်းတောင်ဟိုဘက်ကမော်ရီတမကြောက်တူးရင်းနဲ့ကျွန်တော်အဲ့မှာတက်တေခံတယ်တက်တေခံရင်ကြောက်တူးတယ်ကျန်းစာအုပ်တုပ်450နဲ့ဝယ်ပြီးဖတ်တယ်ကရှင်အသင်းတော်သွားတယ်ကရှင်ကကျွန်တော်ကိုမြန်လက်မခံဘူးဗမာလိုပဲပြောနေတခါရှင်အသင်းတော်သွားတော့လေကျွန်တော်ကော်သဲဆိုပြီးဘယ်သူမှလက်မခံဘူးအဲကျွန်တော်တယောက်တည်းဖြစ်ဒါနဲ့ကျွန်တော်ဆူတောင်းရင်ဆူတောင်းရင်နဲ့အသင်းတော်တစ်ပါးမှသွားတယ်အဲ့တော့ဖះเจ้าအောင်လာတက်ကျွန်တော်တို့နောက်ဆုံးခုံလေးမှာထိုင်တယ်ကျွန်တော်တို့ကအဝိကခတ်ဆုပ်ဆုပ်ကြောက်တူးသမားဆိုတော့နေရာထိုင်တာနောက်ဆုံးမှာတင်းတောက်ကြီးတွေကလာပြောဂျီနာမှာဧည့်သည်တွေထိုင်မှာခဏဖယ်ပေးပါအားနဲ့ကျွန်တော်တို့အောက်ကကွန်ကရစ်ခင်းလေးမှာထိုင်တယ်ဖားကန်ဒေတာဆိုတော့လူတွေကဖနှက်နဲ့ဖះเจ้าတက်တာချွတ်နေရောပါရောပါလာအဲ့ဒီကွန်ကရစ်ခင်းလေးမှာတရားနာကျင်လို့ကျွန်တော်တို့ထိုင်တယ်ခဏကျွန်တော်တို့ကြည့်တာဖိုးသမားတွေလာဖနှက်ခိုးလို့တော့မရပါဘူးဆိုပြီးလာလာပြောကျွန်တော်ကဩဂျေစုတင်တယ်ကိုရောဂျေစုတင်တယ်ဒါနဲ့နောက်ဆုံးရောက်တော့အတူတူသွားတဲ့ပမာနှစ်ယောက်ကဆရာပြန်ကြဆိုဆိုတော့ကျွန်တော်တို့သွားရင်းနဲ့ရှင်ဖျားကြောင်းလေးမှာသွားတက်အဲ့တော့ရှင်ဖျားကြောင်းလေးရောက်တော့ရှင်ဖျားကြောင်းလေးကမောင်းတော့မထုတ်ဘူးညီကြီးပေါ်မှာကျွန်တော်တို့သုံးယောက်တရားနာသွားနာပြီးတော့ပြန်ရပြန်တဲ့အခါမှာကျွန်တော်တို့လောပန်းကလည်းအလုပ်ဖြုတ်လိုက်ပြီအလုပ်ဖြုတ်တဲ့အခါကဲဂျေစုတော့ပဲသုံးယောက်သားသူများတိုင်ချန်လေးမှာလက်ချင်းရှက်ပြီးတော့ကျွန်တော်တို့ဆူတောင်းကြတယ်ဖျားခင်ရဲ့ကြီးစုတော်ကြောင့်အဲဒီကနေကျွန်တော်တို့တယောက်ကိုဆယ်ဘုတ်ဘုတ်ပေးပြီးသားငွေ38သိန်းစီရလိုက်တယ်96ခုနှစ်ဩဂတ်လတဲ့မှာအဲဒီမှာကျွန်တော်တို့38သိန်းဆိုတော့ကိုကကြီးစူပါရုပယ်မှာ17သိန်းခွဲပဲရှိတယ်ဒါနဲ့ကျွန်တော်ကားတစ်စင်းဝယ်တယ်ကျွန်တော်တငယ်ချင်းတွေနဲ့ကျွန်တော်နေထုတ်ခံရတဲ့ဖျားကြောင့်အရင်ဆုံးရောက်တယ်တွားတဲ့အခါကြိုကြပါတယ်ရှေ့ဆုံးမှာကျွန်တော်နေရာရတယ်အဲ့တော့ကျွန်တော်နေရာပေးတာတော့မဟုတ်ဘူးလို့ကျွန်တော်တွေးတယ်။အဲ့တော့ကျွန်တော်မိတ်ဆက်ခိုင်းတယ်ခင်ဗျားတို့ဆရာတို့လောပန်းတို့ဘယ်ကုမ္ပဏီရလဲ။အာကုမ္ပဏီနာမည်လေးနဲ့လောပန်းနာမည်ပြောပါအောင်ဆိုတော့ကျွန်တော်လောပန်းလည်းမဟုတ်ကုမ္ပဏီတစ်ခုမှလည်းမပိုင်ဘူး။အဲ့တော့ကျွန်တော်ကလည်းခေါင်းကြီးတွေစကားပြောရင်တုတ်ထိုးဥပေါက်ဆိုတော့ရှေ့ဆုံးထွက်ပြီးတော့ပါပြောလဲဆိုတော့ကျွန်တော်တို့လွန်ခဲ့တဲ့နှစ်ပတ်ကျော်တော့ဟိုးနောက်ဆုံးကုန်မထိုင်တော့ဟိုအန်ကယ်ကြီးတွေကျွန်တော်တို့မောင်းထုတ်လို့ပြန်သွားတဲ့လူတွေပါကျွန်တော်တို့ပဲပြောအဲ့ကနေရှင်ဖျားเจ้าသွားပြီးကျွန်တော်ဆယ်ဘုရဘုသွားဖြူတယ်အဲ့ရှင်ဖျားเจ้ามาပါဝင်ကြတယ်ဒါလို့နောက်တော့တရှင်နေရှင်အတင်းတော့ကျွန်တော်ဟိုမွေးစားဖခင်ဆရာဦးချောလမွန်နဲ့တွေ့ပြီးတော့သူကနေအတင်းတော်မှာဖိတ်ခေါ်တဲ့အခါသူ့အတင်းတော်မှာကျွန်တော်ပါဝင်ခွင့်ရရှိခဲ့ပါတယ်အဲ့တော့ဒီနေ့ထိအမှုတော်မှာဆောင်ရွက်ခဲ့တယ်အဲ့တော့ဒီနေ့ကျွန်တော်တို့ကျွန်တော်အသက်တာမှာဖခင်ရဲ့လမ်းပြခြင်းကြောင့်ကျွန်တော်အမှုတော်မှာပါဝင်ခဲ့တယ်
ဗုဒ္ဓဘာသာကြားထဲမှာကျွန်တော်ခံစားရတာဒီဗုဒ္ဓဘာသာဖုံးတော်ကြီးတွေအတွက်ကျွန်တော်ရွေးထားတယ်နောက်ပြီးတော့ဗုဒ္ဓဘာသာမြန်မာလူမျိုးတွေအတွက်ရွေးတယ်ဆိုပြီးတော့ဘုန်းကြီးတွေနဲ့လက်တရားဆွေးနွေးတယ်နောက်ဗုဒ္ဓဘာသာတွေကြားထဲသွားဆွေးနွေးတယ်ဆွေးနွေးရင်းနဲ့လွန်ခဲ့တဲ့ထောင်းဒီ900ဒီ99ခုနှစ်မှာကျွန်တော်မန္တလေးမြို့သမားတော်ကြီးဒေါက်တာဖေဝင်းသူစီသွားတွေ့တော့သူကလည်းအငိမ့်စားယူတဲ့နှစ်အဲသူစီသွားတွေ့တဲ့အခါသူစီမှာမန္တလေးအောင်တော်မူကျောင်းနိုင်ဆရာတော်82နှစ်ရှိသူကလည်းလာပြီးဆေးကုနေတဲ့အချိန်ကျွန်တော်ရောက်သွားကျွန်တော်ဆေးမှတ်တမ်းတွေသူသွားပေးတယ်အန်ကဲခင်ဗျားသိမယ်ပြောတယ်ကျွန်တော်မသိဘူးအဲ့မဲ့ तू ကအံ့ဩပြီးကြည့်ဆေးမှတ်တမ်းကြည့်လိုက်ကျွန်တော်ကြည့်လိုက် तू ကောင်းကောင်းမှတ်မိတယ်ဘုံကြီးမဟုတ်တော့မယ်လို့လူဝင်းနဲ့လည်း तू ကောင်းကောင်းမှတ်မိနေတော့ तू ကအင်ကြီးရွှတ်ခိုင်းတယ်ကျွန်တော်ရွှတ်ပေးတယ်ခွဲစိတ်ရလည်းမရှိဘာမှမရှိပဲနဲ့ပြောက်တော့ तू ကတခါတည်းခေါ်လာပါဦးနဲ့အဲ့ဒါ तू အက်ဖာဆောင်းရိုက်ကြည့်တယ်ကျွန်တော်နှလုံးဒုတိယအချိန်ကျွန်တော်ပြန်မြင်တွင်ရနှလုံးကအစ်စ်တကောင်းဟာလေလုယအဲ့ဒီမှာ तू ကတခါတည်းကျွန်တော်ဗာမေးလေဘသူကုပေးတယ်လဲဒါကျွန်တော်ကုပေးတဲ့တမားတော်ကြီးကတော့အန်ကင်နဲ့မတူဘူးအန်ကက်ကအရန်တော်တယ်တမားတော်ရဲမှာအတော်ဆုံးပဲသူ့ရဲ့ဆင်းညွှန်းကျွန်တော်မှာပါတယ် तू ကုုံကုနေဆိုဟာပေးခဲ့ကျွန်တော်တခါတည်းစန်းစာအုပ်ကို तू ပေးခဲ့ပေးတော့သူကပါပြောလဲဆိုတော့ဗမာလိုဖတ်ရတာအာမတန်ဘူးတဲ့အရရဲကျွန်တော်အဲမှာကင်းချင်းဟိုကီဂျီဝီပေါ့အဲ့တဲ့အုပ်ကိုကျွန်တော်သူ့ပေးတယ်ပေးတဲ့အခါမှာကျွန်တော်ကပါဦးမြင်းချောင်းလေးထည့်ပေးထားအောင်ဆိုတော့ဒီရှင်ဝခရုဝင်အခန်းကြီး14အပိုင်ငယ်6နဲ့နောက်ပြီးတော့တုတ်တန်အခန်းကြီး4အပိုင်ငယ်22ကိုကျွန်တော်ပေးလိုက်တယ်အဲ့ဒါဒီနှစ်ခုကိုအရင်ဖတ်ခိုင်းပြီးတော့မှကျွန်တော်ပေးလိုက်တော့တရားစကားကိုနှလုံးသွင်းရင်တစ်ခုလုံးကျက်မှချင်းအသက်ရှင်ခြင်းကိုဖြစ်မယ်ဟာလေလုယာအာမင်နောက်ပြီးတော့ယေရှုကငါဒီလမ်းခီးဖြစ်တဲ့တမန်တော်ဖြစ်တဲ့အသက်ဖြစ်တယ်အဲ့ဒီအချက်နှစ်ချက်ကိုပေးလိုက်ပေးလိုက်ပြီးတော့မှဒီချက်အဲ့မှာကျွန်တော်သူ့ကိုထားခဲ့တယ်2000ပြည့်နှစ်သူ့စီလာတဲ့အခါသူကျမ်းစာကို38ခေါက်ဖတ်ပြီးသွားတယ်အာမင်အဲ့ဒီမှာသူဗက်တိစံယူတယ်အဲ့တော့မန္တလေးအောင်တော်မူဆရာတော်ကြီးကိုလည်းသူကနေတက်သေးခံတယ်ကျွန်တော်နဲ့တွေ့တယ်အဲ့တော့ဘုန်းကြီးကဆေးကုနေတဲ့အချိန်ကျွန်တော်မေးတယ်ဒီဆေးကုရောခင်ဗျအသက်ရှင်မလားမရှင်ကျွန်တော်အတိလားအတိတာပေါ့ဆိုတော့ဘောင်းဆိုဒီလောက်နာမည်ကြီးတဲ့ဘုံကြီးပဲဒါဆိုရင်ဘုံကြီးဒီဈေးကူရင်လည်းတိမ်မှာပဲလူကဘာကြောင့်တိမ်လဲအပြစ်တရားကြောင့်တိမ်တယ်ဆိုပြီးသူ့ကိုကဲတင်ချင်းထိုင်ခေါ်အဲ့ဒီနေ့မှာပဲအောင်တော်မူဘုံကြီးကလူထွက်လိုက်အဲ့ဒါကြီးလူထွက်ပြီးတော့ခုတော့နာဂိတ်ဒေတာပေါ့ကျွန်တော်ပန်းတနော်မြို့နယ်ကပိုင်ရွာမှာအာတမတော်ကြီးဒေါက်တာဖေဝင်းနဲ့အတူသူကလက်တွဲပြီးတော့သာသနာပြုနေပါတယ်အဲ့တော့အာမင်အဲ့တော့ဒီတမားတော်ကြီးရဲ့အနီးကပ်သူ့ရဲ့လက်ထောက်ဆောင်မကလည်းခရစ်တော်ကိုယှသွားခဲ့တယ်။အဲဒီလိုပဲအခုကျွန်တော်နှလုံးကင်ဆာမှာအနီးကပ်ပြုစုခဲ့တဲ့ဆရာဝန်တွေတော်တော်များများကိုကျွန်တော်လိုက်သက်သေခံတယ်။သူတို့တွေလည်းယေရှုတော်ကြောင့်ဘုရားသခင်နမိတ်လက္ခဏာတွေ့ပြီးပြောင်းလဲလာခဲ့ကြတယ်။အဲတော့မြန်မာနိုင်ငံမှာကျွန်တော်ဘုရားသခင်ရဲ့ယေရှုတော်ကြောင့်ဟိုးနာဂတောင်တန်းခန္တီဒေတာနောက်ပြီးတော့ကချင်ပြည်နယ်အောင်ပါလေအိုးအခုကျွန်တော် KIA တန်ရင်း6နယ်မြေလုံးခင်းကနေပြီးတော့မိုင်60နီးပါးတက်သွားမယ်နဲ့တူတယ်ကန်စီဒေတာပေါ့ဖခန်နဲ့မိုင်60လောက်ဝေးမယ်ကန်စီဒေတာအဲ့ဒီဒေတာတွေမှာအောင်ပါလေရွာစတဲ့ရွာတွေမှာလည်းသာသနာဝင်ခဲ့တယ်။နောက်ပြီးတော့မြန်မာနိုင်ငံဗုဒ္ဓဘာသာအများဆုံးဒေတာတွေမှာကျွန်တော်သာသနာတွားခဲ့တယ်။ဖခင်ရဲ့ကြီးစုတော်ကြောင့်အသင်းတော်ကျွန်တော်ကိုပါရပါပြီ။အားလုံးကျွန်တော်လက်နဲ့ဗက်တိစံပေးတာလူ1800ရှိသွားပါပြီ။ဒီ1800လုံးကအကုန်လုံးဗုဒ္ဓဘာသာကပြောင်းလဲတဲ့လူတွေကြည့်ပါပဲ။မီယိုဖလာခရိယန်ပင်နဲ့တက်လို့တော့ရတယ်။ဒါမှလို့ကျွန်တော်အသိန်းတော်မှာမထားဘူး။ဘောင်းဆို तू ကဟိုကဟိုသူ့အတွေ့ခေါ်တွေယူလာပြီးလက်လာပြီးညင်းလုံးလုံးပြန်ပြန်လွှတ်တယ်။ကျွန်တော်ဗုဒ္ဓဘာသာပြောင်းလဲတဲ့လူနေနဲ့ပဲရက်တည်တယ်။အော်ဒီနေ့အထိဖျားခင်ကလမ်းပြခဲ့တယ်။ခုလက်ရှိကျွန်တော်အိန္ဒိယနိုင်ငံမီဆူရန်စတိတ်အိုက်ဇောမှာဟိုအလုလုနေတဲ့ပမာတွေနဲ့အသိန်းတော်တစ်ပါးတည်ထောင်နေ။နောက်ပြီးတော့အိုက်ဇောမြို့မှာရှိနေတဲ့ယူတန်မမိုရီယယ်ဘိုင်ဘယ်စကူးမှာကျွန်တော်ပရဖက်ဆာအနေနဲ့အချိန်ပိုင်းတာဝန်ယူတယ်။နောက်မြန်မာနိုင်ငံမှာသာသနာလှုပ်တယ်လှုပ်ရရနေပြီးတော့ဘုရားသခင်ပို့ဆောင်လို့ထိုင်းနိုင်ငံနေဆက်ဒေသမှာအင်္ဂလိပ်လာရင်နဲ့ဟိုပြီးခဲ့တဲ့ဒီဇင်ဘာ30ရက်နဲ့31ရက်နေ့နေဆက်ဒေသနှစ်ဖက်ခေါင်းဆောင်တွေရဲ့ဆွေးနွေးတဲ့ပွဲမှာကျွန်တော်ကောင်းကြီးလာပေးတယ်ခရစ်စမတ်ရဲ့ညရရဲ့ပြည်နှစ်သက်ကူပွဲတော်တွေမှာတရားဟောတယ်ကောင်းကြီးပေးတယ်အဲမှာဘုရားသခင်ရဲ့ကျေးဇူးတော်ကြောင့်အခက်အခဲမရှိဘူးရောက်လာတယ်ရောက်ပြီးတော့အဲဒီမှာတရားဟောရင်းနဲ့ဟိုတကိုးလန်းတကိုးလန်းဆိုတဲ့ရွာလေးမှာဒီဒုက္ခတဲ့နဲ့မဆိုင်ဘူးပေါ့အပြင်ဘက်မှာအဲ့ရွာမှာအင်္ဂလိပ်ဟောဖို့ကျွန်တော်မိတ်ဆွေလှုပ်ဖို့ဆောင်ဖက်ဆရာကြီးတခုပေါ့ညီကိုတခုကနေခေါ်တော့ကျွန်တော်သွားတယ်သွားပြီးတော့အဲ့ဒီမှာဗုဒ္ဓဘာသာတွေကိုတရားဟောတယ်နောက်
လာပြီးတော့လေ့လာတဲ့ပုဂ္ဂိုလ်တော်တော်များများရှိတယ်။ဘုရားသခင်ရဲ့ကြီးစုတော်ကြောင့်အဲ့ဒီမှာကျွန်တော်တို့အသင်သားအလုံး30လောက်ရပါပြီ။30လောက်ရပြီးတော့ကျွန်တော်တို့တီးတန်းအဲ့ဒီမှာဟိုမိတ္တရဖွဲ့နေတယ်။အဲ့တော့အခက်ခဲတွေတော့အများကြီးရှိတယ်ဒီဘက်ကကျွန်တော်ထိုင်စကားတစ်လုံးမှမတက်ဘူး။အဲဒါမှမဟုတ်ဘုရားသခင်ရဲ့ကြီးစုတော်ကြောင့်ဒီနေ့ထိတော့အခက်ခဲအနောက်ရှက်မရှိဘူး။အဲ့ဒီမှာကျွန်တော်ကဆရာတခုကိုပြောတယ်ခမားဒီမှာနေမဲ့လူကျွန်တော်ကမြန်မာပြည်ပြန်မဲ့လူအဲ့တော့ခင်ဗျားတို့တွေဒီမှာအသင်းတော်တွေကဏ္ဍလုပ်ပြီဆိုလို့ရှိရင်ဒီဖះရနဲ့ဆိုင်တာတော့လုပ်ပြီအဲ့တော့အစိုးရနဲ့ဆိုင်တဲ့ကဏ္ဍတွေအတွက်ခင်ဗျားလည်းမတက်နိုင်ဘူးကျွန်တော်လည်းမတက်နိုင်ဘူးအဲ့တော့ကျွန်တော်တို့ဒီဆရာဦးစောမင်းစီ MCA ကိုကျွန်တော်သွားချင်တယ်အဲ့ဒီမှာအသင်းတော်ကဏ္ဍလက်တွဲလို့ရမလားဆိုတော့သူကလည်းကျွန်တော်ပဲတစ်ချိန်လုံးမေးနေဆိုတော့ကျွန်တော်ဒီဘက်ကိုထွက်ဖို့သူနဲ့တိုင်ပင်ပြီးကျွန်တော်ဘန်ကောက်ကိုလာခဲ့တယ်အဲရဲနဲ့တွေ့တဲ့အခါသူကရဲကကျွန်တော်မေးတယ်အဲပဲသွားမလဲဘယ်ကလာလဲကျွန်တော်လည်းခက်တီတီပဲပြောတယ်ကျွန်တော်အိန္ဒိယနိုင်ငံလာတယ်ဟောဆိုတော့ तू ရေတကွင်းတက်ကြည့်အောင်တဲ့ကျွန်တော်ကကောင်းမှုတယ်မတက်ရှင်ဘူးလို့ငါဆိုတော့ तू ကနေပြီးတော့ဘာလုပ်လဲကျွန်တော်ကလည်းသူ့ကိုစကားတစ်ခွန်းနှစ်ခွန်းပြောပြီးသူ့ကိုယေရှုခင်ဗျားကိုရှစ်တယ် तू ကထိုင်းစကားဘယ်နှလုံးတက်လဲတဲ့ကျွန်တော်သုံးလုံးတက်တယ်ဘာလဲဆိုတော့ဖတ်ကြောက်ဝေဖို့ဆိုတာတက်တယ်နောက်ပြီးတော့အာမာကင်ခေါက်တက်တယ်အဲအဲ့ကနေပြီးတော့အာကျွန်တော်သူ့ကိုပြောတယ်အာဆာဝရ်ကတ်မင်္ဂလာပါဆိုရတတ်တယ်ဆိုတော့ तू ကကျွန်တော်ကိုသဘောကျပြီးတော့အလှငွေပေးပခဲ့တယ်ကျွန်တော်ထင်တာ तू ကျွန်တော်ကိုဘယ်ချိန်ဖန်ခေါ်မလဲကြည်နေ तू မဖန်ဘူးအဲ့ကက် sorry အဲ့ကက်ထဲကိုအလှငွေထည့်ပြီးတော့ तू ကပြန်သွားတယ်ကျွန်တော်လည်းဂျေစုတင်တယ်အဲ့လိုဂျေစုကိုရှင်းတကယ်တော့ကိုတော့ကွဲကာလိုက်တယ်အဲ့ဒါနေဖျားခင်ဂျေစုတော့ကြောင့်အများတန်းတော့ကိုတော့ကျွန်တော်တလို့မတွေ့ကျင်ဘူးလို့အဲ့ဒီဘန်ကောက်ကိုလာခဲ့တယ်ဖျားခင်ဂျေစုတော့ကြောင့်တော့လန်ဒန်လုံးချော့ချော့မောမောပဲအခက်ခဲပါတခုမှမရှိဘူးဘုရားသခင်ရဲ့ကြည်စုတော်ကြောင့်အဲ့မှာဒီမှာကျွန်တော်သာသနာပြီးရင်ကျွန်တော်တို့ပြန်ဖို့ဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်ဒီမှာရှိတဲ့ဓမ္မမိတ်ဆွေတွေကိုအားပေးခြင်းပါတယ်မိခါနာကတိချံအခိုင်အခွန်အပိုင်ငယ်ခွန်မှာဘာတွေ့ရလဲဆိုတော့ငါမူကားထာဝရဘုရားကိုမျှော်လင့်ပြီးငါ့ကိုကယ်တင်တော်မူသောဘုရားသခင်နဲ့ငါခိုးလို့မြည်ထာဝရဘုရားသခင်သည်ငါစကားကိုနားထောင်တော်မူလိမ့်မည်ဟာလေလုယာအာမင်ဟယ်လိုအာမင်အာမင်အဲ့တော့ဒီနေ့ကျွန်တော်တို့တွေကမျှော်လင့်ကြတယ်အဲ့တော့ပြည်ပနိုင်ငံမှာလာပြီးတော့အလုပ်လုပ်တဲ့လူတွေကလည်းစီးပွားရေးကိုမျှော်လင့်ပြီးလာကြတယ်မကျန်းမာတဲ့လူကကျန်းမာဖို့မျှော်လင့်ကြတယ်ကျွန်တော်အချင်းထောင်ထဲတုန်းကလည်းကျွန်တော်ပါမျှော်လင့်လဲဆိုတော့လွတ်မဲ့ရက်ကိုမျှော်လင့်တယ်လို့ထောင်ထဲမှာရှိနေတဲ့လူတွေပြောင်းလဲဖို့မျှော်လင့်တယ်ဒီနေ့ဆရာဟိုဥက္ကမောင်တင်းဝင်းကတယ်အချင်းထောင်တွေရဲ့မှာအခုတော့တရားဟောလို့အရန်အဆင်ပြေလွယ်သွားတယ်ကျွန်တော်တို့ကထောင်ထဲမှာကျွန်တော်ကြားရခြင်းဖျားရှိခိုးခွင့်ပိတ်တယ်ကျွန်တော်မုံရွာထောင်မှာတနှစ်တိတိနေရတယ်မုံရွာထောင်တွင်းထဲမှာကျွန်တော်တရားဟောလွန်းလို့ခန္တီထောင်ပို့ခန္တီထောင်ကလူအသေးဆုံးထောင်ပဲအဲခန္တီထောင်မှာလည်းကျွန်တော်တရားဟောတော့ထောင်မှာကြီးရမေးတယ်ခင်ဗျာတရားမဟောနဲ့ကြားတဲ့အမှုကဘာသာရေးမှုထောင်ထဲမှာလည်းတရားဟောလို့ခင်ဗျာရှော့ရက်တွေဖြတ်ပြီးတော့လာတိုးပြီးတော့ခန္တီထောင်ပို့ပြီးခုဒီမှာတရားမဟောရင်ခင်ဗျာအဆောင်မှာအေးဆေးထားမယ်ကျွန်တော်မေးတယ်တရားဟောရင်ရောတရားဟောရင်ကြောက်ထုစကံပို့မယ်။အဲဒါဆိုရင်ကြောက်ထုစကံပို့ပေးပါကျွန်တော်ဟောခြင်းနဲ့။နာ။ဒါနဲ့လက်ဟဲရဲဘက်စကံပို့လိုက်တယ်။ဒါတေလူပဲနောက်ဆုံးအဆိုးဆုံးဘသူမှလည်းအဆက်တွေမရှိတဲ့နေရာဆိုပို့မယ်လို့ဘုရားသခင်ကကျွန်တော်ခန္တီဒေတာမှာအသိတော်အောင်မြင်ခဲ့ဘူးတဲ့အတွက်တပည့်တွေကကြားပြီးတော့ကျွန်တော်လာပြီးပြုစုကြတယ်။အဲ့ဒီမှာဘုရားသခင်ရဲ့ကြီးစုတော်ကြောင့်သူကလည်းဟောခွင့်ပေးလိုက်တဲ့အတွက်ကျွန်တော်အကြီးအကျယ်ဟောတယ်။ဟောတဲ့အခါနောက်ဆုံးကျွန်တော် Nestle ချောင်းပေါ့ရှင်းတွေ့မြစ်ပြားNestle ချောင်းထဲမှာဟိုအေးရလဲအေးချောင်းကြီးရလဲရေခဲတောင်ကနေပျော်ကြတဲ့ချောင်းဆိုတော့အရန်အေးတယ်လူပေါင်း89ယောက်ကိုဘပ်တစ္စံပေးတယ်ပေးလဲပေးပြီးတော့ကျွန်တော်အပေါ်မှာ2နာရီလောက်ငိုတယ်ဘာလို့ငိုလို့ဆိုတော့မုံရွာထောင်တော့ကကျွန်တော်တရားဟောတယ်တရားဟောတော့ပြောင်းလဲတဲ့လူတွေကဟိုရဲဘက်လဲပါတော့မယ်နောက်ပြီးတော့စစ်ပေါ်တာပါတော့မယ်သူတို့ကတောင်းဆိုတယ်ဆရာကျွန်တော်တို့ကိုခရစ်တော်နဲ့ခရစ်တော်လဲရပြီကျွန်တော်လဲယုံကြည်ပြီခရိယံဘာသာဆိုတာကျွန်တော်တို့တွင်းပြီဘာသာတွင်းစရာမလိုဘူးခရစ်တော်နဲ့ရှောက်လိုက်ရပြီမဟုတ်ဘူးကျွန်တော်ဗုဒ္ဓဘာသာတွေကကျွန်တော်တို့မေးလို့ရှိရင်ထောင်ထဲမှာလူ900ကျော်ရှိတာမေးရင်ကျွန်တော်တို့ဘယ်လိုဖြေမလဲဒါနဲ့ဘပ်တစ္စံပေးပါဆိုတော့ထောင်ထဲမှာကျွန်တော်တို့ကရေးတစ်ခါရှိုးရင်မုံရွာထောင်မှာ9ကွက်ပဲရှိုးရတယ်ရေးရမှများမရှိအဲ့ဒါဆိုတော့ကျွန်တော်နဲ့အဲ့ကခရိယံတယောက်နဲ့တိုင်ပင်ပြီးတော့ရေးတစ်ခွက်သွားခိုးတာကျွန်တော်ခိုးတာမဟုတ်ဘူးကျွန်တော်တပည့်ရသွားခိုးတာအဲ့ရေးနဲ့တောင်းမှာဖြန်းဖြန်းပြီးဘပ်တစ္စံပေးတာမိသွားတာက
ကျွန်တော်တို့နှစ်ယောက်လုံးအရိုက်ခံပြီးတိုက်ပိတ်ခံရဘူးတဲ့အဲ့တော့အဲ့တုန်းကသွားနှစ်ချောင်းပါသွားတယ်နောက်အင်းစိန်ထောင်ထဲမှာတော့သွားနှစ်ချောင်းပါတယ်ဆိုတော့သွားတစ်ဖက်နှစ်ချောင်းမရှိတော့လေးချောင်းမရှိအဲ့တော့ဖခင်ရဲ့ကြီးစုတော်ပဲအဲ့ဒီမှာပထမနှစ်ချက်ရိုက်လိုက်ပြီးတဲ့ကကျွန်တော်လည်းအသေးငယ်တာလားတော့မသိဘူးမေ့သွားတယ်အဲ့တော့မေ့သွားတော့ဝေယမောက်ပေးထားမေ့နေတာဆိုတော့နောက်ထပ်ဘလောက်ရိုက်ရိုက်မသိတော့ဘူးဒါလည်းကိုတော့ကြီးစုတော်ပဲနောက်ဆုံးကျွန်တော်သတိရလာတိုက်ထဲမှာအဲ့တော့တိုက်ထဲမှာခုနှစ်ရက်ကြာတဲ့အဲ့မှာအစာလာလာပေးတယ်ခမင်းပေါ့ဒါမျိုးကျွန်တော်မစားပါဘူးမစားဘူးဘာလို့ဆိုစဉ်းစားတိုက်ခန်းအချင်းချင်းလေးတစ်ဖက်မှာရေအိုးဟိုဘက်မှာလည်းရေအိုးရေအိုးတစ်လုံးကရေတောက်ဖို့တစ်လုံးကတော့အပေါ်စွန်းအိမ်သာတက်ဖို့အဲ့တော့ဒီထဲမှာအစာစားရင်ဒီထဲမှာပဲအိမ်သာတက်မယ်အိမ်သာတက်မယ်အပေါ်စွန်းမယ်ဆိုအနံ့ကဒီထက်ဒုက္ခရောက်မယ်ဘယ်နည်းနေရာမှကျွန်တော်မသိဘူးဒါနဲ့ကျွန်တော်အစာမစားဘူးကြီးစုတော့ရှိမွားနဲ့ရေတောက်တယ်ရေတောက်ပြီးပုံမှန်လမ်းလျှောက်တယ်အခင်းမရှိဘူးတိုက်ထဲဆိုတော့အဲ့တော့လှဲအိတ်လို့ရှိရင်ယောဂဖြစ်နိုင်တယ်အဲ့တော့နိုင်ရန်တောင်လေးမှာမီပြီးတော့ကြီးစုတော့ရှင်ဝိုင်းရင်းနဲ့ကျန်းစာအလွတ်ရွတ်တယ်ကျန်းစာအလွတ်ရွတ်တဲ့အခါ Genesis Chapter 1ကနေစာပြီးတော့အလွတ်ရွတ်လာခဲ့တယ်ဘုရားခင်ရဲ့ကြီးစုတော်ကြောင့်ဆာလံမှာကျွန်တော်ခုနှစ်ရက်ပြည့်သွားတယ်အော်ဆာလံ150အပိုင်နဲ့6မှာအသက်ရှင်တော်သူအပေါင်းတို့သည်ထာဝရဘုရားကိုရှင်ဝိုင်းကြစေ Hallelujah ဆိုလို့ရှိတယ်တကားပွင့်သွားညနေညနေဆိုထမင်းမနေ့ကထမင်းပကံလာပေးတယ်ညနေထမင်းပကံတောင်းရင်ကျွန်တော်ထုတ်ပေးလိုက်တခါမှထမင်းရမရော့အဲ့တော့ထောင်ပိုင်ကထွက်လာတော့ကြည့်လိုက်တော့ကျွန်တော်ကလည်းငကိုတိုင်းပဲဝဝဖြူဖြူပဲထွက်သွားအဲ့မဲ့ तू ကမေးတယ်ခင်ဗျထောင်ထဲတိုက်ထဲမှာထမင်းမစားဘူးပြောတယ်ခင်ဗျပါစားလေကျွန်တော်စားပါတယ်မဟုတ်လေပေးတယ်ထမင်းခင်ဗျမစားပါစားကျွန်တော်ကိုးကွယ်တဲ့ဖခင်သခင်ကကောင်းကင်တမန်အဖြစ်ကျွန်တော်အစာကျွေးတယ်အာမင်အဲ့ဒီမှာ तू ကလန့်သွားတယ်လန့်သွားတော့ကျွန်တော်နောက်ထပ်မရိုက်တော့ဘူးနည်းနည်းထောင်းရောင်းတယ်ဟောပြောကြအဲ့တော့ထောင်းထဲမှာတော့ကျွန်တော်မျှော်လင့်ဆုံးကဗုဒ္ဓဘာသာတွေကိုတရားဟောဝါဖို့ရယ်ထောင်းရဲ့လွတ်ရက်ကိုကျွန်တော်မျှော်လင့်ခဲ့ဘူးတယ်အဲ့ဒီလိုပဲလူတိုင်းလူတိုင်းမှာမျှော်လင့်ချက်ကိုစီရှိကြတယ်တကယ်တော့လောကရဲ့မျှော်လင့်ချက်တယ်ကျွန်တော်တို့မျှော်လင့်ရမှာထာဝရဘုရားဖြစ်တယ်ဟဲ့လို့အာမင်အာမင်ထာဝရဘုရားကိုမျှော်လင့်လိုက်လို့ရှိရင်လေဖခင်သခင်ကမျှော်လင့်ခြင်းရဲ့အရှုပ်ချာဖြစ်တယ်ဆိုတော့အလုံးစုံပါသွားတယ်ကျွန်တော်ဒီခါမှာနည်းနည်းလေးကျွန်တော်စကားထည့်ပြပြောချင်တာပါလဲဆိုတော့ကျွန်တော်အလင်းရှိတယ်မိတိုင်းကြီးတစ်ခုမှအလင်းရှိတယ်ဆိုရင်အဲ့ဒီအလင်းမှာတစ်ဖက်ကအရိတ်ထွက်အရိတ်ရဲ့ကောင်းမော်ကျွန်တော်တို့နင်းချင်လို့အရိတ်နောက်ကောင်းနောက်ကိုလိုက်သွားမိပါမလားမမိဘူးအရိတ်ကလည်းကြာလေဝေးလေဝေးသွားအရိတ်ကကြာလေဝေးလေဝေးသွားနောက်ဆုံးအရိတ်လည်းပျောက်သွားမမိတော့အလင်းလည်းပျောက်သွားဒါမလို့အလင်းရှိတဲ့စီကိုတဲ့တဲ့ဖြတ်လာလို့ရှိရင်နောက်ကအရိတ်ကလိုက်လာဖြည်းဖြည်းလေးသွားရင်ဖြည်းဖြည်းလေးလာမြန်မြန်သွားရင်မြန်မြန်လိုက်လာအရေးရဲ့အလင်းရဲ့အောက်တဲ့တဲ့ကိုလည်းရောက်ရောအရေးကစီပွားအောက်ရောက်သွားတယ်ဟယ်လိုအာမင်အာမင်ကျွန်တော်ငငယ်တော့ကစီပွားရေးနောက်လိုက်ခဲ့တယ်ပညာရေးနောက်ဘယ်အရာမှကျွန်တော်မမိခဲ့ဒီနေ့ကိုရောနောက်ကိုလိုက်ပြီးကိုရောဟာအလင်းဖြစ်နေတော့အလင်းဖြစ်တဲ့ကိုရောအောက်ကိုပဲကျွန်တော်အတိအကျရောက်လာတဲ့အခါကျွန်တဲ့စီပွားရေးနဲ့စီးစိမ်ချွေငွေအားလုံးကကျွန်တော်စီပွားအောက်ရောက်သွားတယ်ဟယ်လိုအာမင်တကယ်ပါပဲဒီနေ့ဒီဖျားသခင်ရဲ့ကြီးစုတော်ကြောင့်ဘယ်နေရာမှာပဲတော်တော်ကျွန်တော်ဖျားသခင်ကကျွန်တော်လူအပ်သမျှပြင်ဆင်ပေးတယ်ကျွန်တော်လက်ဆံမယူဘူးဘယ်နေရာမှာမှကျွန်တော်ခက်ခဲလို့ကျွန်တော်ပါဖြစ်လို့အလှမခံဘူးအမှုတော်ဆောင်းလာတဲ့1996ခုနှစ်ကနေစပြီးတော့ဒီနေ့အထိဘယ်နေရာမှာမှကျွန်တော်ကိုအကူအညီပေးပါအောင်တခေါမပြောခဲ့ပါဖျားကိုအရန်ရှက်တယ်ကိုတော်ပေးတဲ့ကောင်းကြီးတိုင်းကိုလည်းကျွန်တော်အများကြီးစင်ကိုတော်ကျွန်တော်အရန်အားနာတယ်ဘာကုတကူလန်အသင်းတော်ကိုကျွန်တော်စဖွင့်လိုက်တာအရင်တော့ကတော့အင်္ဂလိပ်နဲ့လုပ်နေတယ်အခုတော့အသင်းတော်အနေနဲ့ပြီးခဲ့တဲ့တလပိုင်း25ရက်နေ့ကစပြီးရက်တည်တယ်ရက်တည်ပြီးတာနဲ့26ရက်နေ့ကစပြီးတော့တစ်ချိန်လုံးအသင်းတော်အတွက်ဆိုပြီးတော့ပစ္စည်းတွေလာလှူတယ်ကျွန်တော်တို့အမှုတော်ဆောင်တွေအတွက်ကျွန်တော်တို့နှစ်ယောက်ငိုတယ်ဘာလို့ကိုတော့ကျွန်တော်တို့အားနာတယ်ကိုတော့ရှက်တယ်ကျွန်တော်လှုပ်တာနည်းနည်းလေးပဲကိုတော့ကျွန်တော်တို့ပေးလိုက်တာလူလီသေးမရှိထိုင်းနိုင်ငံထဲမှာကျွန်တော်တို့လာနေတယ်ကျွန်တော်တို့အိတ်လေးနဲ့ပြည့်ဘာပဲကြီးလိုက်ကြီးလိုက်ဟိုမျိုးကတထေးလေးမှာရှိတဲ့ပစ္စည်းကျွန်တော်တို့မှာအလုံးရှိတယ်ခုကျွန်တော်ဒီကနေပြန်သွားရင်ကျွန်တော်ကားကိုတော့ဆောက်ခိုင်းမခဲ့ဒီကနေပြန်သွားရင်ကျွန်တော်တို့ကားတစ်စင်းရပြီအာမင်ဟိုကအလှရှင်ကလာပြောသွားတယ်ဆရာကားဘယ်နာထားမလဲကျွန်တော်အံ့ဩတယ်ဘယ်အရာမှကျွန်တော်နှုတ်ကမမြုတ်ခဲ့ဘူးသို့တော်လည်းဖခင်ရဲ့ကြီးစုတော်ကြောင့်အသေးစိတ်ကနေအကုန်လုံးကျွန်တော်တို့စီမှာလာဆုံးတော့ဖခင်ကိုအားနာတယ်ပြောချင်တာကအလင်းရဲ့အလင်းစီကိုတဲ့တဲ့ချက်ဖို့အားပေးခြင်းတယ်။ဒါကြောင့်ခရစ်တော်ကလည်းကျွန်တော်တို့ပြောပါရတယ်။အလုံးအလွတ်ရတဲ့ကြံကြက်လေးပါ။ရှင်မသက်ခရစ်ဝင်အခန်း6
အပိုင်နဲ့33ပါနိုင်ငံတော်နဲ့နောက်မှာထိုရာတို့ကိုထပ်ယူပေးအာမင်အာမင်ကိုတော်ရှာခိုင်းတာနိုင်ငံတော်နဲ့ဖြောက်မှတ်ရှင်ပါကျွန်တော်တို့ကဘာကိုရှာနေတာလဲထိုရာဆိုတဲ့နောက်ကိုကျွန်တော်တို့ကလိုက်တယ်ထိုရာအရေးဖြစ်တာလေအရေးနောက်ကိုမလိုက်ဖဲနဲ့အလင်းဖြစ်တဲ့နိုင်ငံတော်နဲ့ဖြောက်မှတ်ရှင်ကိုအရင်ရှာကြည့်လိုက်ပါထိုရာရှိဘွားအကိုရောက်လာလိမ့်မယ်ဟလိုအာမင်နာမတော်ဘုန်းကြီးပါစေအာမင်ကျွန်တော်ဒီနေ့တသက်ခံတာလေကိုတော်ကောင်းမြတ်တဲ့အရာပါကျွန်တော်အတွက်သိချင်းကိုရှေ့တလန်းမဲ့လို့တော့ဒါမှမဟုတ်ကိုတော်ဟာကျွန်တော်ကိုရွေးနှုတ်ခဲ့တယ်ကိုတော်ပဲရွေးနှုတ်ပြီးကဲတင်ထားတယ်ကိုတော်ပဲသူ့အမှုတော်အတွက်ကျွန်တော်ကိုပြင်ဆင်ပေးခဲ့တယ်ဒီနေ့ကိုတော်အတွက်ကျွန်တော်ပေးဆက်ခဲ့ရတယ်အာမင်ဟယ်လိုအာမင်အာမင်ကျွန်တော်အမှုတော်မဆောင်ဘဲနဲ့တရားမဟောဘဲနဲ့မနေရဲခဲ့ဘာလို့လဲဆိုတော့ကျွန်တော်နှလုံးကိုအသက်ပေးထတာကခရစ်တော်သူ့အကြောင်းကိုပြောဖို့သူ့ရဲ့အမှုတော်ဆောင်ဖို့ကျွန်တော်ပေးထားကျွန်တော်အမြဲတမ်းယုံကြည်ကျွန်တော်စိတ်ဝိညာဉ်ကိုငရဲကကယ်တင်နိုင်ုံနဲ့မဟုတ်ကျွန်တော်ရဲ့နှလုံးတော်ခန္ဓာကိုယ်လည်းတစ်ခုလုံးကိုကိုယ်တော်ကယ်တင်ထားဒါဆိုလို့ရှိရင်ဒီနေ့ဒီအရာအားလုံးကိုယ်တော်တတ်နိုင်တဲ့ဖခင်ဘာကြောင့်ကျွန်တော်တို့လောကကြီးမှာတွားနေမလဲကျွန်တော်96ခုနှစ်ပရေကနေဒီနေ့ထိကျွန်တော်ဖြားပါတယ်လူပဲနာတတ်ပါတယ်တိုးတော်လည်းဘယ်အရာပဲဖြစ်ဖြစ်ကျွန်တော်ကိုယ်တော်၌ပဲဒူထောက်တယ်ကျွန်တော်ရဲ့ဒီမှာလုပ်ဖို့ဆောင်ဘက်ဒီရှေ့မှာလဲကျွန်တော်တို့လည်းအားပေးတယ်ကျွန်တော်မွေကြိုက်ခံရတယ်လူကမျက်စိပြာသွားပြီနေမကတိုးတော်လဲဖျားခင်ရဲ့ကျေးဇူးတော်ကြောင့်ရှင်းမွှန်းရင်းနဲ့အစိတ်ကြီးပြန်ထွက်လာတယ်ထွက်လာပြီးတော့ခုကျွန်တော်ကောင်းကောင်းရက်လို့ရနေတယ်မွေကြိုက်ချာပြီးခဲ့တဲ့ဒီဇင်ဘာရှေ့ရနေရတော့ဒါလို့ဆေးရုံမသွားဘူးဆေးကမ်းမသွားဘူးဖျားရဲ့ကျေးဇူးတော်ကြောင့်ဂုတိတိရှိတော့တစ်ဖက်ကရောင်တော့ရောင်တယ်ဒါတခါတခါလမ်းသွားများရင်ရောင်တယ်အလှုပ်ချမ်းသွားရင်ရောင်တယ်ရှိမတော့ဘူးကျွန်တော်ဒီနေ့အထိ96ပြည်ကဒီနေ့ဒီတစ်ဖက်ဆွန့်ရောက်သွားတာမဟုတ်ဘူးကိုတော့အလုံးစုံပုံအပ်လိုက်တာအာမင်ဘာလို့ဆိုနောက်ဆုံးကျွန်တော်အားပေးခြင်းနဲ့ကြံချက်ကဖိလိပ္ပိအခန်းကြီး1အပိုင်း27မှာငါအသက်ရှင်သည့်အရာမှာခရစ်တော်ဖြစ်သည်လေမူကားတာ၍အကျိုးရှိအဲ့တော့ဒီနေ့ကျွန်တော်တို့တယောက်စီတိုင်းအသက်တာမှာလဲကျွန်တော်တို့မျှော်လင့်ရမှာကဘုရားသခင်ဖြစ်တယ်မျှော်လင့်ခြင်းအရှုပ်ချဖြစ်တယ်ကိုတော့ကိုမျှော်လင့်လိုက်ရင်မျှော်လင့်ခြင်းမှန်သွားရင်ကျွန်တော်တို့ရဲ့ခိုးလုံခြင်းကလည်းမှန်သွားမှာကျွန်တော်စီးပွားရေးကိုမျှော်လင့်နေတယ်ရွှေငွေကိုမျှော်လင့်နေရင်စီးပွားပေးနိုင်တဲ့လူစီမှာခို့လုံကြလိမ့်မယ်။မနေ့ကကျွန်တော်ဝမ်းနေတယ်ကျွန်တော်ခရိယံတင်းအုပ်ဆရာတွေလည်းပါကောင်းပါလိမ့်မယ်။ဟိုရိုးရဝစ်စုံတွေ၊ကရင်ဝစ်စုံတွေ၊မွန်ဝစ်စုံတွေ၊ဗမာဝစ်စုံတွေလည်းတွေ့ရတယ်။ကျွန်တော်တို့ဟိုဆူရီနာဆူရီအိုက်မှာလူပေါင်း4000လောက်ရှိလူအုပ်ကြီး။ဘသူ့ကိုပဲအားကိုးနေတုံးဆိုတော့တထေးကိုအားကိုးနေချာ။အဲ့တော့ဘာလို့လဲဆိုတော့တို့စီးပွားရေးမျှော်လင့်ကြတော့တို့တွေဒီပုဂ္ဂိုလ်စီးပွားပေးနိုင်တယ်ဆိုတဲ့လူစီမှာတို့ခို့လုံသွားကြတယ်။မျှော်လင့်ခြင်းမှားလိုက်တဲ့အတွက်ခို့လုံခြင်းမှားပြီးတော့လူအုပ်ကြီးလမ်းလွဲနေတာကိုတွေ့တော့ကျွန်တော်ဝမ်းနေတယ်။တို့စီမှာကျွန်တော်ဆုတောင်းတယ်။ကျွန်တော်တို့ကမျှော်လင့်ခြင်းမှန်လို့ရှိရင်ခို့လုံခြင်းကလည်းမှားလာမှာပဲ။ခို့လုံခြင်းမှန်လိုက်ရင်ကျွန်တော်တို့ရဲ့စကားကိုကိုတော်နားထောင်မယ်။အာမင်။ကျွန်တော်တို့မျှော်လင့်ခြင်းမှန်မှန်ဘူးဆိုရင်ခို့လုံခြင်းလည်းမှားမယ်။ခို့လုံခြင်းမှားနေရကနေကျွန်တော်တို့ရဲ့တောင်းလျှောက်တဲ့အတန်ဆိုရင်တော့စင်စားဖို့ဖြစ်လာလိမ့်မယ်။ဒါကြောင့်ငါမူကထောက်ရဖျားကူတာမျှော်လင့်မည်။ငါကိုကယ်တင်တော်မူသောဘုရားသခင်နဲ့ငါခိုးလုံမည်။ထောက်ရဘုရားသခင်သည်ငါစကားကိုနားထောင်တော်မူလိမ့်မည်။ကြားနာခြင်းပေါ်ဘုရားသခင်အရောက်စီတိုင်းကောင်းချီးပင်ကပေးပါစေ။အာမင်။တွေ့ရဆရာ။ပြီးခဲ့တဲ့2003ခုနှစ်မှာကျွန်တော်ပလဲမျိုးတက်300ကျွက်မှာရှိနေတဲ့ Chess Play နဲ့ theology seminary ပေါ့ကိုတော့အဲ့တုန်းကတော့ school ပေါ့ training school အနေနဲ့ရှိတဲ့ကျောင်းမှာကျွန်တော်ဆရာဝင်လုပ်ပေးတယ်လုပ်တဲ့အခါမှာအမြဲတမ်းကျောင်းသူကျောင်းသားတွေကအားရအချင်းအင်္ဂလီထွက်ကြတယ်ထွက်တော့ဒီ play မျိုးတက်3ရက်ကွက်ထဲမှာရှင်နေတယ်ကျွန်တော်တို့ဒီစပယ်လမ်းထဲမှာအဲ့ဒီမှာဒီအိတ်တဲ့အိမ်ကိုတို့အင်္ဂလီတော့ဟောတော့မေးခွန်းတွေတအားမေးတယ်တို့မဖြေနိုင်ဘူးကတိကတ်သက်မေးတယ်ဆရာလိုက်ပြီးဖြေရှင်းပေးပါဆိုတော့ကျွန်တော်သွားတဲ့အခါမှာကျွန်တော်တက်တက်လုံးရှားနေတဲ့ကျွန်တော်အဖေနဲ့အမေကိုတတ်သွားတယ်လို့ကျွန်တော်တွားတွေ့တယ်။ပါမတန်ရာကြီးနဲ့ကျွန်တော်တွေ့တော့အရန်အံ့ဩသွားတယ်။ကျွန်တော်ရှားတော့မှမတွေ့ဘူးမရှားတဲ့အချိန်ဒါတွေ့တယ်။တွေ့တော့ကျွန်တော်စဉ်းစားတယ်ကျွန်တော်ဘာလုပ်မလဲ။အတွင်းထဲမှာတုံနေတယ်။ဝမ်းလဲနေတယ်။သူ့ဓာတ်ပုံမြင်ပရေကသူ့ဓာတ်ပုံမှာကျွန်တော်အဖေနဲ့အမေတက်တုံးကအဆင်မရှိသေးတာ။အဲ့တော့တွေ့ကျွန်တော်လည်းမျက်ရည်ပေါက်ပေါက်ချက်။အဲ့နဲ့သူထွက်လာတော့ဟုတ်ပြီ။အသက်က80ကျော်နေပါပြီသူ။အဲ့နဲ့သူကလည်းထိုင်ပါဆရာဟုတ်ကဲ့
ဟောဆရာဘယ်ရတော့ကျွန်တော်မေးတော့ကျွန်တော်မပြောခင်1969ခုနှစ်လောက်ကပုံမြင်လေးတစ်ပုဒ်ကျွန်တော်ပြောပြမယ်အမျိုးသမီးနဲ့အမျိုးသားနဲ့ကားနဲ့လာတဲ့ကလေးလေးနှစ်ယောက်ပါတယ်အဲ့ဒီမှာကားကိုတားပြီးတော့အမျိုးသမီးကိုမရင်းချင်းပြီးအမျိုးသားကိုဘယ်နဲ့နဲ့ထိုးတတ်သွားတယ်အဲ့ဒီတော့ကလေးလေးနှစ်ယောက်ကိုရှုံပုတ်ထဲမှာကန်ထည့်ထားတယ်အဲ့ဒီထဲကအကြီးကကျွန်တော်ဖြစ်ပါတယ်အဲ့ဒီလိုပဲအန်ကယ်ကလည်းအဲ့ဒီထဲမှာပါခဲ့တဲ့ဇက်ကောင်တယောက်နဲ့တူတယ်ကျွန်တော်ပြောလားသူကလည်းတခါတည်းမြေကြပြီးတော့ထိုင်ကုန်မမထိုင်မဲနဲ့ကျွန်တော်ရှေ့လျှောက်ရှေ့မှာသူကဒူးထောက်တယ်သူလှုပ်ရှင်တယ်လို့လှုပ်ပါမလှုပ်ပါဘူးခမရယေရှုခရစ်တော်ကရှိတယ်ကျွန်တော်လည်းခရစ်တော်ကရှိတယ်ခမရနဲ့ကျွန်တော်အတွက်အသက်ပေးသူကခရစ်တော်ဖြစ်တယ်ခမရခရစ်တော်ကခမရကိုရှိတယ်လို့ကျွန်တော်ကိုရှိတယ်ကျွန်တော်ရှိတဲ့အတိုင်းခမရကိုရှိပြီးကယ်တင်ခြင်းပေးခြင်းပါတယ်အဲ့လိုပြောလိုက်သူမင်းမလည်းအော်သူလည်းအဲ့ဒီဟာနဲ့ပဲသူကအများကြီးလေ့လာပြီးခုတော့ဘပ္တိစံခံတဲ့အဲဒီဆရာဖာဗီရဲ့အသင်းတော်မှာပလဲမျိုးသီး3ရက်ကွက် BEC ပေါ့အသင်းတော်နာမည်ကလူမျိုးရကအင်္ဂလိပ်အသင်းတော်မှာသင်ထောက်အထီလုပ်ပြီးသွားတယ်ကျွန်တော်ကလည်းနောက်ထပ်မတွေ့တော့ကျွန်တော်အိန္ဒိယနိုင်ငံသွားနေတယ်ဘာလို့ဆိုသူ့ကိုခဏခဏကျွန်တော်မတွေ့ချင်းရှီနောင်တာမဟုတ်ဘူးတွေ့လိုက်တဲ့အချိန်ရောက်ရင်အဖေနဲ့အမေကိုတတိယတယ်တတိယတဲ့အခါကျွန်တော်ဘာဝမ်းနေလဲဆိုတော့အဖေနဲ့အမေခရစ်တော်ကိုမသိသွားတာဝမ်းနေအဖေနဲ့အမေခရစ်တော်သိရင်ကျွန်တော်လည်းသိမှာကိုခရစ်တော်မသိတော့ဝမ်းနေတော့အဖေနဲ့အမေကိုကျွန်တော်မဟောခဲ့ရသူ့ကိုကျွန်တော်ဟောခဲ့ရပါတယ်ဒီအတွက်တော့ကျွန်တော်လည်းကြီးစုတော်ရှင်းမွားနေဒါမှလို့ခဏခဏတွေ့တိုင်းနှလုံးကပြန်နာတယ်နာတဲ့အခါမှာကျွန်တော်ဝမ်းနေတတ်တဲ့အတွက်တွားမတွေ့တော့ပဲနဲ့ကျွန်တော်အိန္ဒိယနိုင်ငံမစ္စတန်စတိတ်အိုက်ဆောမှာရှိတဲ့ကျွန်တော်ဒီပရမတ်တော်ပရက်စဘီတေရီယန်အသင်းတော်ရင်းနဲ့လက်တွဲတယ်လှုပ်ဆောင်နေအဲ့ကနေဖူတန်ဘိုင်ဘယ်မမ်မိုရီယယ်ဘိုင်ဘယ်စကူးကနေပြီးတော့ကျွန်တော်ကိုဖိတ်ခေါ်တဲ့အခါအဲ့ဒီမှာဆရာဖြစ်နေတာဝန်ယူရင်းနဲ့ဆိုတော့မြန်မာပြည်ပြန်လာရင်လည်းသိပ်ပြီးတော့သူစီသူတို့ပလဲကိုကျွန်တော်မဝင်တော့ပါဘူးမဝင်တာပလဲဝင်လို့ရှိရင်တစ်ခါတစ်ခါတွေ့ရလို့ရှီနောင်ထတာမဟုတ်အပြစ်ကိုတစ်ခါမှမမြင်ကျွန်တော်မတွေ့ကျွန်တော်လို့ပါအဲ့တော့ပြန်အာမင်ဘုရားရှင်နာမကိုချီးမွမ်းနေဘုရားရှင်ကကောင်းမြတ်တဲ့ဘုရားဖြစ်တယ်ကြီးမားတဲ့ပုဂ္ဂိုလ်ပြုတဲ့ဘုရားဖြစ်တယ်ဘာကြောင့်လဲဆူတောင်းပေးတဲ့ဒီကိုမောင်မားရဲ့မြောက်များစွာရှိတယ်ဘုရားရှင်အာဩစရာကောင်းတဲ့အာတခုတခြားမြန်မာလေးကလည်းဩစတြေးလျမှာခရစ်တော်ကိုရတယ်တဲ့မြန်မာပြည်မှာအကူကလည်းခရစ်တော်ကိုရတယ်အာဩစရာလေးဘုရားရှင်ပြည့်စင်တာဖြစ်တယ်ဒါတော့ဘုရားရှင်နာမသည်ပုံကြည်ပါစေလို့ကျွန်တော်နောက်ဆုံးပိတ်တပုတ်တခြင်းတေးတပုတ်ကျော်တိဆိုပြီးတော့မှကောင်းချီးပေးပြီးကျွန်တော်ပိတ်ဖြစ်ပါတယ်